ဆောင်းရာ69ခုနှစ်သမုဏ္ဏပြည်ကျော်9ရက်2009ခုနှစ်ဒီဇင်ဘာလ3ရက်တနင်္လာနေ့ညတွင်မော်ပြည်နယ်ပြည်လင်းမြို့နယ်တောင်စွန်းဓမ္မဒုတာတောရကျောင်းတိုင်၌ဒုတိယအကြိမ်မြောက်ဓမ္မဒုတာစီရီသောဗုဒ္ဓပုဇနိယပူဇော်ပွဲနှင့် ဝါနာကျောင်းစံပြောင်းတော်မူပြီးဖြစ်တဲ့ဓမ္မဒုတာဆရာတော်ဖျာကြီးအားဆယ်နှစ်ပြည့်ယမန်ပူဇော်ပွဲအကျိုးဓမ္မသဘင်ဝေဟောကြားအပ်သောခြေခံအုတ်မြစ်တရားတော်ခြေခံအုတ်မြစ်လို့အမည်ရတဲ့တရားတော်ပုဂ္ဂိုလ်ဟောကြားနာကြမေး တရားတော်ကိုမဟောမိမနာမိမှာရှိဥစွာတရားတော်ကိုဟောကြားတော်မူခဲ့တဲ့စိန်နေရာ၃လောကထွတ်ထားတပ္ပိညုမြတ်စွာဘုရားရဲ့အထံကုန်တမ္မတံဗုဒ္ဓဂုံဘဂဝါဂုံတို့ကိုအာယုံပြုပြီးတော့အာလုံးလက်ဥချီမိုးကနမောတတဖျားရှိခိုးနဲ့ရှိခိုးပူဇော်ကတော်ကြရအောင်နမောတတဗကဝါတော် ရဟတောသမ္မာသမ္ဗုဒ္ဓတာရဟတော လူမင်းနမင်းဇမမင်းတို့ဤဝစင်ကိုယောပူဇော်သူကိုခန္တော်မူတတ်ပါပေထသောရဟတော်တထောင်၅၀၀ကိလေသာမာ ဝေကွာတော်မူတတ်ပါပေထသောအရဟတောစိတ်ကြွယ်ရ၌ပင်မကောင်းမှုကိုပြုတော်မမူပြုတော်မမူကြံစည်တော်မမူတတ်ပါပေထသောအရဟတော ကိလေသာမံသဘုံညာကိုအောင်းတော်မူနိုင်တော်မူတတ်ပါပေထသောအရဟတောတန္တရာစေကံကွက်တို့ကိုပယ်ဖြတ်ခုတ်ထွင် သုတ်တင်တော်မူတတ်ပါပေထသောသမ္မာသံဗုဒ္ဓတ္တမဖောက်မပြံတရားမှန်ကိုဆရာမကူတရားဘူးဉာဏ်ဖြင့်ထိုးတွင်၍သိမြင်တော်မူတတ်ပါပေထသော တတ္တဗကဝတ္တောဣတရိယဓမ္မယတ္တတိရိကာမပယတ္တမိပုံချောက်လီနေပြည့်စုံတော်မူသောထိုမြတ်စွာဘုရားအား နမောနမာမိရှေခိုးပါယိရှင်ဘုရားနမောနမာမိကိုနှုတ်နှလုံးသုံးပါးပြောင်းပြောမံကိုလျော့၍ကတော့ယိုကျိုးလက်စုံမောကရှေခိုးပါယိရှင်ဘုရား အလုံးဖျားရှင်ကိုရှိခိုးစွာပါခြေခံ
ုံမြေလို့မြည်ရတဲ့တရားတော်ကိုဟောချနာချမယ်ပါတရားပါလေလေသာဝုတခုတိဆောက်ရာမှာတိဆောက်ဦးကြီးအခိုင်ခန့်စေဖို့ရေရှည်တည်တံ့စေဖို့ပါလိုတော့ဆိုလို့ရှိရင်ခြေခံအုပ်မြေကောင်းဖို့ခိုင်ဖို့လိုပါတယ်ဝိနောကွန်စတရှင်လုပ်ငန်းတွေတိုက်တာတွေစောက်ကြတဲ့အခါမှာတိဆောက်ဦးထပ်ဘလောက်များမလဲအဆင့်ဘလောက်မြင့်မလဲဒီပေါ်မှာတွက်ချက်ပြီးတော့ပေါ်ဘက်ကိုအမြင့်တက်လေလေအောက်ကဖောင်လေးရှင်းခြေကအုပ်မြစ်ကိုနေရလေလေပေါ့ဒါခြေကအုပ်မြစ်ခိုင်မာဖို့အတွက်ဘုန်းကြီးပြောချင်တာကဘာရဲ့ခြေကအုပ်မြစ်တော့ဒီကနေ့ညပြောချင်တာသည်ဗုဒ္ဓဘာသာရဲ့ခြေကအုပ်မြစ်ပါဘာရဲ့ခြေခံဘုရားဘာသာရဲ့ခြေခံအုံမြစ်ဘုရားဘာသာရဲ့ခြေခံအုံမြစ်ကိုပြောကြစို့ဆိုလို့ရှိရင်တရဏဂုံကစရလိမ့်မယ်ဘုရားဘာသာဝင်သူတော်စင်တယောက်ဘုရားရှင်ကိုရောင်မြတ်ကြီးကိုကြည်ညိုလေးစားအားထားကိုးကွယ်တဲ့သူတယောက်ဘာတီတော့ဘာမြေတော့ပါရှိရမှာတော့ဆိုလို့ရှိရင်တရဏဂုံရှိဖို့လိုတယ်ပေါ့ပါလို့လေတရဏဂုံရှိဖို့လိုတယ်အဲ့တရဏဂုံဒီဖောင်ဒေးရှင်းခေါ်တဲ့အခြေခံအုပ်မြင့်နဲ့တူတယ်ပေါ့တို့ရဲ့အပေါ်မှာသီလဆိုတာရှိလာလိမ့်မယ်စံတရားမေတ္တရာဖို့တရားနိဗ္ဗာန်တရားဆိုတာအစဉ်စဉ်တက်လာပါလိမ့်မယ်အမြင့်ဆုံးဖြစ်တဲ့နိဗ္ဗာန်ကိုရည်မှန်းရင်နိဗ္ဗာန်ကိုလိုလားတောင်းတဲ့ဗုဒ္ဓသူတော်စင်တို့သည်ခြေခံအုံမြစ်ဖြစ်တဲ့တရဏဂုံခိုင်မြဲဖို့ခိုင်မာဖို့တည်တံ့ဖို့မလိုလားဒီအကြောင်းဘုန်းကြီးပြောချင်တာပါဘုန်းကြီးတို့တရဏဂုံဆိုရမှာအလုံးသိပိသာဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိသံဃံတရဏံကိစ္ဆာမိမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကိုအာထကြည်ညိုမိခိုတယ်တရားတော်ကိုအာထကြည်ညိုမိခိုတယ်သံဃာတော်ရှင်မြတ်တွေကိုအာထကြည်ညိုမိခိုတယ်ဆိုတဲ့ဒီခံယူမှုစောင့်တည်မှုကိုယ်ွယ်ယုံကြည်မှုသည်ပုထုဇဉ်နှင့်အရိယာဒီနှမျိုးမှာစင့်တန်းတော့ဖြစ်နည်းနည်းကွာတယ်ပေါ့ပုထုဇဉ်နှင့်စောင့်တည်တဲ့တရဏဂုံသည်လောကီတရဏဂုံအရိယာသူတော်ကောင်းနေခိုင်မြဲစွာတည်ရှိနေတဲ့တရဏဂုံသည်လောကုတ္တရာတရဏဂုံလို့နှမျိုးခွဲကြည့်အဲ့ဒီမျိုးမှာလောကုတ္တရာတရဏဂုံဒီဘရောမမပြည့်စည်တော့ထာဝရတည်တံ့သွားတယ်ထာဝစဉ်တည်မြဲသို့တော်လည်းပဲပုထုဇဉ်တွေခံယူဆောက်တည်လာတဲ့လောကီတရဏဂုံဒီเจ้าအမျိုးမျိုးကြောင့်ညှိုးနွမ်းသွားနိုင်တယ်ပြည့်စည်သွားနိုင်တယ်ပေါ့အဲ့တော့ဘုန်းကြီးတို့ပြိဋ္ဌာန်မှာအဲ့ဒီတရဏဂုံတွေပြည့်စည်ညှိုးနွမ်းရတဲ့အကြောင်းချက်ဘုရင်ပြောချင်တာက၅ချက်ပေါ့တရဏဂုံညင်နွမ်းချောင်း၅မျိုးသိထားရလိမ့်မယ်ဘယ်နှမျိုးနံပါတ်၁ယန္တသုံးပါးအပေါ်မှာလုံးဝမသိနားမလည်တာဘုရားတရားသံဃာလို့ခေါ်တဲ့ယန္တသုံးပါးအကြောင်းဘာတစ်ခုမှမသိတာဒါတမ္မောဟလို့ခေါ်တယ်။ဘုရားကျောင်းလည်းမသိဘူးတရားကျောင်းလည်းမသိဘူး။တန်ဃာကျောင်းလည်းမသိဘူး။ဘုရားလည်းမကြည်ညိုဘူးတရားလည်းမကြည်ညိုဘူးတန်ဃာလည်းမကြည်ညိုဘူး။တွေဝေမိုင်မဲသိဉာဏ်နည်းတယ်ပေါ့ဒါကိုတမ္မောဟ
နောက်တစ်ခုကဘုန်းကြီးတို့ဘုရားတရားတန်ဃာယန္နာ၃ပါးရဲ့အကြောင်းကိုတိတော့တိသို့တော့တတိချက်ပိုင်ပိုင်နိုင်နိုင်ဆုံးဖြတ်မှုမပြုနိုင်ဘူးဘုရားဟုတ်လေသလားတရားဟုတ်လေသလားတန်ဃာဟုတ်လေသလားလို့ယုံမှတန်တရားဖြစ်နေတာကဝီစီကိစ္စယုံမှတန်တရားတွေပါလေဘုရားပေါ်မှာတရားပေါ်မှာတန်ဃာပေါ်မှာမပြတ်သားဘူးတွေးဝေးနေတာဒီပါခေါ်မေတို့တော့တို့တော့ဖြစ်တယ်ဘုရားအစ်စ်ဟုတ်ရဲ့လားတရားအစ်စ်ဟုတ်ရဲ့လားတန်ဃာအစ်စ်ဟုတ်ရဲ့လားပေါ့တခါတလေမှမဖြစ်တတ်ဘူးလားဖြစ်တတ်တယ်အဲဒါကြောင့်မို့လို့တခါလေကြားလို့ရှင်ဟာတန်ဃာအတုတန်ဃာအတုဆိုတဲ့စကားလုံးနေကြားကြားနေဟာစေလာအတုလားတွေးဝေးတန်တရားဖြစ်ဒါဒီဝီစီကိစ္စတရဏဂုံညင်နွမ်းကြောင်းတစ်ချက်တကယ်ပြည်သားတဲ့ဗုဒ္ဓဘာသာဝင်တယောက်ဗုဒ္ဓဘာသာကောင်းတယောက်တည်တရဏဂုံဖြူစင်နေရမယ်စင်ကြယ်နေရမယ်တန့်ရှင်းနေရမယ်ဒီညင်နွမ်းကြောင်း၅မျိုးကိုဘုန်းကြီးတို့ပရိသတ်မသိထားလို့ရှိရင်ကွာမသိတဲ့အတွက်နားမလဲတော့တကြောင်မို့လို့ဒီတရဏဂုံနေညစ်သွားတတ်တယ်နွမ်းသွားတတ်တယ်ခုနှစ်ချက်ပြောပြီးပြီတစ်ချက်ကတမောဟယန္နာသုံးပါးအကြောင်းကိုလုံးဝမသိနားမလည်တာနှိချက်ကယန္နာသုံးပါးပေါ်မှာတန်တရားဝင်တာတဲ့သုံးချက်ကဒိဋ္ဌိလို့ခေါ်တယ်သုံးချက်ကဘာလဲဒိဋ္ဌိဒိဋ္ဌိဆိုတာအထင်အမြင်မှားတာဘာမှားအထင်မြင်မှားထင်မြင်နေလွဲမှားတဲ့အတွက်ကြောင့်မို့လို့ဘုရားရဲ့ဂုံကြက်ဆင်းအောင်တရားဂုံတွေကြက်ဆင်းသွားအောင်တန်ဃာတော်ရှင်မြတ်တွေရဲ့ဂုံတွေကြက်ဆင်းသွားအောင်နှိမ့်ကြသွားအောင်ပြုမိပြောမိကြံစီမိတာသည်ဒိဋ္ဌိဒိဋ္ဌိကလည်းပဲတရဏဂုံညှိုးနွမ်းတယ်ဒါတတိယချက်ပေါ့နောက်တစ်ချက်ဘုန်းကြီးတို့ပြောရမယ်ဆိုလို့ရှိရင်အနာတရလို့စပေမှာဖော်ပြတယ်အနာတရဆိုတာကမယုသေးတာမလေးစားတာဘာကိုမယုသေးတော့ဘာမလေးစားတော့ဆိုလို့ရှိရင်ယတနာ၃ပါးယတနာဘယ်နှပါးပါးပါးတွေဘုရားရဲ့တရားရဲ့သံဃာရဲ့ဒါဗုဒ္ဓဘာသာဝင်သူတော်စင်တို့ယုသေးရမယ်လေးစားရမယ်ယုလေယုသိနေကြတယ်လီးလေလီးစားနေကြယတနာဆိုတော့ဘုန်းကြီးတို့အခုကိုနော်ဝဆဆင်ရင်နာတဲ့ဆင်မြန်းနာတဲ့တန်ဖိုးရှိတဲ့ယတနာတွေဘယ်သူမှမယုံမသိမလေးမစားမလုပ်ပါအဲ့လိုပဲဘုရားတရားတန်ခါယနာမြတ်၃ပါးကိုလည်းပဲမယုံမသိမလေးမစားလုပ်တင်လားလုပ်တင်မှုအဲ့ဒီမလုပ်တင်တာကိုလုပ်တယ်တရားလည်းမယုသေးဘူးတရားလည်းမယုသေးဘူးတန်ခါလည်းမယုသေးဘူးဆိုတာကအနာဒရလို့ခေါ်တယ်နောက်ဆုံးတစ်ချက်ဘာတော့ဆိုလို့ရှိရင်အခါရဝဘာလဲကဲဒါဘုန်းကြီးတို့ပြိဋ္ဌာန်ကြီးခါရဝဆိုတဲ့စကားလုံးနဲ့မှန်ရင်သိတယ်ပေါ့ခါရဝပြုတယ်ခါရဝပြုတယ်လို့မပြောဘူးလားခါရဝပြုတာဘာလို့ထားမုတ်ပုံးနေနဲ့သွားတာလားဟုတ်တချို့ကကာရဝပြုတယ်ဆိုလို့ရှိရင်အဲ့ဒါမုတ်ပုံးနေနဲ့သွားဆွဲခြင်းနေနဲ့သွားဒါကကာရဝပြုတယ်လို့ပြောကဲအခုအခါရဝဆိုတာကမယူသေးတာမလေးစားတာလေးစားရမယ်ဘုရားဘာသာဝင်သူတော်စီလေးစားသင့်နေရင်တဲ့အသေးလေးကိုကလှိုက်လိုက်လေးလေးကြီးညိုယုံကြည်သင့်နေယန္နာဘယ်နှပါးလဲကဲအဲ့ဒီယန္နာ၃ပါးကိုမထင်မဲ့မြင်ပြုတာကအနာရဏမလေးစားတာကအခါရဝဒီ၅ချက်သည်တရဏဂုံညင်နွမ်းကြောင်းဘာလို့ဘုန်းကြီးတို့ဒီစကားတွေဒီတရားတွေပြောနေရလဲဆိုလို့ရှိရင်ယန္နာ၃ပါးကတပန်းကိုကြီးညိုတယ်ဆိုလို့ရှိရင်၃ပါးစလုံးပါသွားတယ်
ဘုရားကြည်ညိုတယ်ဆိုလို့ရှိရင်တရားလည်းပဲမပါဘူးလားဘုရားနဲ့တရားဆိုတာကင်းလို့မရဘူးဒီတရားတွေကိုဘယ်သူဟောလဲဘုရားဟောတယ်ဘုရားတရားကင်းလို့မရသလိုဘုရားတရားနဲ့ဆက်နွယ်နေတာကသံဃာပေါ့ဘုရားရှင်ရဲ့တရားသမားတွေနော်မပြောက်ပြက်အောင်ထိမ့်သိမ့်ပြနေတာဘယ်သူကထိမ့်ပေသံဃာတွေကထိမ့်သိမ့်ပြတယ်ဘုရားရှင်ရဲ့အဆုံးအမတွေတဆင့်ပြန်လေဖြန့်ဖြူးပေးတာဘယ်သူကလဲကဒီသုံးပါးစီတတိတခြားစီခွဲထုတ်လို့ရရဲ့လားဆက်နွယ်နေတယ်ဘုရားတရားတန်ခါတပန်းကြီးညိုရင်သုံးပါးလုံးကြီးညိုပြီးသားဖြစ်ကဲတပန်းပါပေါ်မှာဘုန်းကြီးတို့ပြိသက်ရဲ့အကြီးညိုပြက်သွားရင်လည်းပဲကျန်တဲ့သုံးပါးလုံးကိုပယ်စွန့်ပြီးသားဖြစ်သွားတယ်ဒါကိုတရဏဂုံပြက်တယ်လို့ခေါ်ပါတယ်ပါကြက်တာအာတို့ကတော့ဖြစ်ဘုရားပဲကြီးညိုတယ်တော့တရားမကြည်ညိုဘူးသံဃာမကြည်ညိုဘူးကဲတို့လို့ခွဲခြားပြီးတော့ကြည်ညိုလို့ရလားအာသူကတော့တရားပဲကြည်ညိုတယ်ဟေးဘုရားလည်းမကြည်ညိုဘူးသံဃာလည်းမကြည်ညိုဘူးဆိုတာအသေးပဲရှိလားမရှိဘူးဒီသုံးမျိုးသည်ဆက်နွယ်နေတယ်ဆက်ဆက်နေတယ်တစ်ခုကြည်ညိုရင်ကျန်တဲ့နှစ်ခုအကျုံးဝင်ပြီးသားပါပြီးသားတစ်ခုပေါ်မှာဘုန်းကြီးတို့ပြိဿရေကြည်ညိုမှုပြတ်သွားတယ်ဆိုလို့ရှိရင်သုံးမျိုးစလုံးပြက်ပြီသားကုကုသိုလ်ကောင်းမှုတွေအားလုံးကုကုသိုလ်ကောင်းမှုတွေပြုကြတဲ့သူတွေပေါ့ဒါနကောင်းမှုတွေပြုပြကြတယ်သီလတွေစောင့်တည်ကြတယ်ဘာဝနာတွေပွားများကြတယ်ဆိုတာဒီဘာအခြေခံတော့တရဏဂုံကအခြေခံနေဒီတရဏဂုံဘုရားတရားသံဃာယန္တမြတ်သုံးပါးကိုယုံကြည်တဲ့အတွက်ကြောင့်မို့လို့ဘေကံလူတန်းတဲ့ဒါနကောင်းမှုတွေကိုပြုနိုင်နေသီလတွေစောင့်တည်နိုင်နေတရားလုပ်တွေအားထုတ်နိုင်တယ်အခြေခံသည်ဖောင်ဒေးရှင်းသည်ပါလဲဆိုလို့ရှိရင်ယတနာဘဏပါလေ၃ပါးအလုံးယတနာ၃ပါးကြီးညိုမိအောင်လို့အမှတ်ရအောင်လို့လိုက်ဆိုကြည့်ပါဘုဒ္ဓဂုံကြီးမှန်မျော်ကြီးယုံကြည်ပါ၏ဖခင်ဘုရားဂုံကြီးမှန်မျော်ကြီးယုံကြည်ပါ၏ဖခင်ဘုရားဂုံကြီးမှန်မျော်ကြီးယုံကြည်ပါ၏ဖခင်ဧနှစ်နဲ့ကာကစိတ်ပါလက်ပါနဲ့သုံးခေါက်ဆိုလိုက်ပါဘုဒ္ဓံတရဏံကိစ္ဆာမိဘုဒ္ဓံမြတ်စွာဘုရားကိုတရဏံအာထာကြည်ညိုမိခိုရာဟု၍ကိစ္ဆာမိတိမတ်ပြုကစီကပ္ပ၏ဘုရားကိုယုံနေဘာလို့ယုံလဲဘုရားယုံနေဆိုတာအကြောင်းမဲ့ယုံတာမဟုတ်ဘူးဘုရားရှင်ရဲ့ဂုဏ်တော်တွေအရဟံအစရှိတဲ့ဂုဏ်တော်တွေကိုမျောမှန်းကားတဲ့ဘုရားရှင်ကိုရောင်မြတ်ကြီးကိုကြည်ညိုတယ်။ဒါဗုဒ္ဓံတရဏံကိစ္ဆာမိတရဏဂုံတစ်ပါးဓမ္မံတရဏံကိစ္ဆာမိဓမ္မံတရားတော်ကိုတရဏံအာထာကြည်ညိုမိခိုရာဟု၍ကိစ္ဆာမိတိမပြုကစီကပ္ပ၏တရားတော်ကိုယုံကြည်တယ်အောင်ယုံကြည်လေဆိုဓမ္မဂုံကြီးမှန်မျော်ကြီးယုံကြည်ပါ၏ဖခင်ဓမ္မဂုံကြီးမှန်မျော်ကြီးယုံကြည်ပါ၏ဖခင်ဓမ္မဂုံကြီးမှန်မျော်ကြီးယုံကြည်ပါ၏ဖခင်ဆိုဓမ္မဂုံကြီးမှန်မျော်ကြီးယုံကြည်ပါ၏ဖခင်ဓမ္မဂုံကြီးမှန်မျော်ကြီးယုံကြည်ပါ၏ဖခင်
ဘာကုန်ကြီးလဲတရားတော်ကိုယုံကြည်တဲ့ဘုရားရှင်ကိုရောမြတ်ကြီးဟောကြားတဲ့တရားတော်ကောင်းစွာဟောကြားတော်မူတဲ့တရားတော်ကိုယုံကြည်တဲ့အာထာကြည်ညိုမိခိုးလေဒါတရဏဂုံတစ်ပါးပေါ့နော်ဘုရားရဲ့တရားရဲ့နောက်တစ်ခုကဘာလို့တန်ခံတရဏကိစ္ဆာမိတန်ခံသံဃာတော်များပေါင်းအရှင်ကောင်းကိုတရဏအာတာကြည်ညိုမိခွန်ရာဟု၍ကိစ္ဆာမိတိမပြုကစိကပါ၏တန်ခါရဲ့ဂုဏ်တော်တွေကိုအာယုံပြုကနော်သုတ်ပဋိပန္နာအစရှိတဲ့တန်ခါတော်အရှင်မြတ်တွေရဲ့ဂုဏ်တော်တွေကောင်းစွာကြင့်ကြံတဲ့တန်ခါတော်အရှင်မြတ်တွေဒီအရှင်မြတ်တွေရဲ့ဂုဏ်ကိုရည်မှန်းကအာယုံပြုတယ်သောတန်ခဂုံကြီးမှန်မြော်ကြီးယုံကြည်ပါ၏ဖရာသုံးခဆိုပါကိုယုံလေပါဝယုံကြည်လေသံဃာကိုယုံနေပါယုံလေဟိုကြီးတိတ်မကြလို့ကြဲကြဲလေးပြောပါပါဝယုံလေတကယ်ယုံရဲ့လားယုံရင်တော့ဘုရားဘာသာအကောင်းပေါ့ကိုဖြစ်နေတာဘုန်းကြီးတို့ဘုရားတော့ယုံပါလေတရားတော့ယုံပါလေသံဃာတော့တိတ်မယုံခဏခဏဘုန်းကြီးတို့မှတ်ဖို့တင်ပြနေရဘုနာတော်မေးပြီးအရှင်မြတ်ပဲကြွဘယ်လာပဲသွားမလဲပြောပြန်ပြီမေးပြန်စဉ်းစားကြည့်တယ်ဩမယုံဘူးထင်ပါလေလို့နော်ဘုရင်တို့ပြိဿကယုံလားမယုံဘူးလားတို့ပြောတာလားကြည်ကြည်ပြောတာပဲပြီးရောအဲ့ဒါဆိုနော်တရဏဂုံဘဏ္ဍပါဘုရားတရားသံဃာဒါယုံကြည်စရာဘုန်းကြီးတို့ပြိဋ္ဌာန်မှာအာကိုစရာဒီသုံးခုပဲရှိဘာမှတခြားလောကမှာအာကိုစရာဆိုတာမရှိဘူးရှိရလားရှိပါဘူး။ကြယ်ဘုန်းကြီးတို့နိုင်ငံနေနဲ့ကြည့်ပေါ့ဟိုတချင်းပြည့်ဒုံမြန်နေလည်းမရှိဘူးနှုတ်မြဘုံလည်းမရှိဘူးနှုတ်မြထိပ်ဘူးတတ်တာလည်းဒုံမြန်လည်းမရှိဘူးဘာတွေရှိလဲအာကိုစရာယတနာ၃ပါးပဲရှိကဲဒီအာကိုစရာကောင်မှအာမကိုလို့ရှိရင်တခြားအာကိုစရာရှိအောင်မလားရှိပါဘူးဗျာ။ဘာတွေအာကိုမယ်ဖရာရဲ့တရားရဲ့တန်ခါရဲ့ဖရာကိုလည်းယုံကြည်တယ်တရားကိုလည်းယုံကြည်တယ်တန်ခါကိုလည်းယုံကြည်တယ်ဖရာကိုလည်းပဲအာကိုတယ်တရားကိုအာကိုတယ်တန်ခါကိုအာကိုတယ်တတရဏဂုံကဲအာမကိုတော်ဘူးဆိုတာနဲ့တပြိုင်နက်ဘုန်းကြီးတို့ပြိဿကြီးတရဏဂုံပျက်စီးသွားစင်ကြယ်တဲ့တရဏဂုံမဖြစ်တော့ဘူးဖြူစင်တဲ့တရဏဂုံမဖြစ်တော့ဒါရိယသူတော်ကောင်းနေမှာတော့ဖြစ်မဲ့ဖို့ရတဲ့ချိန်မှာဒီတရဏဂုံဒီမပြတ်တော့ပါဘူးပုရုဇဉ်တွေကတော့ဖြစ်အကြောင်းကိစ္စမျိုးမျိုးနဲ့ပေါ့ခဏဘုန်းကြီးပြောခဲ့တဲ့အချက်၅ချက်တမောဟယန္နာ၃ပါးရဲ့ဂုံကိုမသိနားမလည်လို့ဖြစ်စေယန္နာ၃ပါးပေါ်မှာယုံမတန်တရားတွေရှိလို့ဖြစ်စေမယုတ်သေးလို့ဖြစ်စေမလေးစားလို့ဖြစ်စေတရဏဂုံညှိုးနှွမ်းတတ်ထင်မြင်နေလွဲမာတဲ့ဒိဋ္ဌိအမြင်ကြောင့်လည်းဖြစ်စေပေါ့တရဏဂုံတွေညှင်းနှွမ်းသွားတတ်တောင်အမြဲတမ်းနှလုံးသွင်းဆင်ခြင်နေရမယ်ဘာလို့တုံးဆိုရင်တရဏဂုံသည်ဘုဒ္ဓဘာသာရဲ့ခြေခံအုံမြေဘုဒ္ဓဘာသာရဲ့ဘာခေါ်ခြေခံအုံမြေမခိုင်မဲနဲ့အဘောဓာတ်တွေဆောက်လို့ရလားဘောဓာတ်ဆင့်မြင့်ခြင်းလေးလေးအထက်တွေများများတက်ခြင်းလေးလေးဘုန်းကြီးတို့ပြိဋ္ဌာန်ရဲ့အောက်ခြေခိုင်ဖို့လိုလေလေပြောရဘူးလားပြောရတယ်တစ်ဆင့်နဲ့တစ်ဆင့်တက်သွားရမယ်သီလ
သမာဓိပညာစံတရားမတရားဖို့တရားနိဗ္ဗာန်တရားဆိုပြီးတော့ဘုန်းကြီးတို့ပရိသတ်ကအပေါ်တက်ချင်တာလားအောက်ဆင်းချင်တာပေါ်တက်ချင်လို့ရှိရင်ဘာခံရအုံမြေခံရကဲပေါ်တက်ဖို့တက်ဆိုလို့ရှိရင်ခြေကအုံမြေကောင်းကောင်းမလိုဘူးလားအောက်ဆင်းဖို့အတွက်ဆိုလို့ရှိရင်လိုလား။ foundation မကောင်းရင်အဲ့ဒီတက်ကြီးဘာဖြစ်သွား။ပျို့ကျသွား။မပျို့ကျသွားတယ်ကိုတလုံးလုံခဲ့တဲ့နာနဲ့၃နှစ်လောက်ကပဇွန်အောင်ဘက်မှာခွေးကြီးတို့ကြားလိုက်တယ်တိုက်တလုံးမြေကြီးထဲကိုကျွန်ဆင်းသွားတယ်။ပဲသွား။တိုက်တစ်ခုလုံးမြေကြီးထဲကိုကျွန်ဆင်းသွားတယ်။အဲ့ဒါ foundation ကောင်းလို့လားမကောင်းလို့လား။မကောင်းလို့ဒီတိုင်းပဲတရဏဂုံမခိုင်မြဲရင်လည်းပဲဘုန်းကြီးတို့ပြိဋ္ဌာန်ကြီးမြေကြီးတဲ့ကိုကျွန်ဆင်းသွားမယ်နော်ပေါ်တက်လို့ရလားမရဘူးဘုရားကိုယုံကြည်ရမယ်တရားယုံကြည်ရမယ်သံဃာတော်အရှင်မြတ်တွေကိုယုံကြည်ရဒီကနေ့ညမှာဘုန်းကြီးအဓိကအထပြောမယ်တုတ်တန်ကဓမ္မစေတိယတုတ်တန်လို့တုတ်တန်ရဲ့အမည်ကိုမှတ်လိုက်ပါဓမ္မစေတိယဗမာဆန်းဆန်းပြောကြသို့ဆိုလို့ရှိရင်ဓမ္မစေတီဘာစေတီလဲဓမ္မစေတီဆိုတာတရားတော်ကိုအာကိုးတာတရားတော်ကိုပူဇော်တာဒီအိပ္ပယ်ပေါ့အခုဓမ္မဒုတစေတီတော်ဘုန်းကြီးတို့ဗုဒ္ဓပုစနိယပူဇော်ပွဲနှစ်နှစ်တိုင်းတိုင်းကျင်းပါလေဘဝနာကြောင်းစံပြောင်းလေးပြီးဖြစ်တဲ့ကျေးဇူးတော်ရှင်ဓမ္မတုတ္တဆရာတော်ဘုရားကြီးလွန်တော်မူတာ10နှစ်ပေါ့ဆရာတော်ဘုရားကြီးရဲ့ဂုဏ်ကျေးဇူးတွေကိုရည်မှန်းပြီးတော့ပူဇော်ကြတယ်ဒီအတွက်ဓမ္မစီတီတဲ့တရားကိုပူဇော်တဲ့တုတ်တန်လို့ပြောရမယ်ဘာပူဇော်လဲဆရာပူဇော်တဲ့တုတ်တန်ဟောကြားတဲ့သူကမြတ်စွာဘုရားပေါ့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးဘသူကိုဟောပြတဲ့တရားလေးဆိုလို့ရှိကောသလမင်းကိုဟောတဲ့တရားပါဘသူဟောကောသလမင်းကိုဟောကောသလမင်းကိုဘုရားရှင်ကိုရောင်မြတ်ကြီးဟောကြားတယ်လို့သာပြောတယ်ဒီတုတ်တံမှာကြည့်လိုက်တော့ဘုရားကသိမ့်မပြောအောင်ပဒိနေဒီကောသလမင်းကသူကြီးပဲလျှောက်ထားသွားဒါပေမဲ့လို့ဒီမင်းကြီးပြောသွားတဲ့ဇာတ်ရည်ဒီမှတ်သားစရာအမတန်ကောင်းပါမင်းကြီးပြောသွားတဲ့ဇာတ်ရည်ဒီအကျိုးလေးပဲများတယ်အကျိုးလေးပဲရှိတယ်ဒါကြောင့်ဒီဓမ္မစီရီတုတ်တန်ဘုရားရှင်ကယဟန်တွေကိုအမိတ်ရှိပါတယ်ယဟန်တို့တဲ့ဒီတုတ်တန်ကိုဓမ္မစီရီတုတ်တန်လို့မှတ်အဲ့ဒီဓမ္မစီရီတုတ်တန်ကိုသင်လဲပဲသင်ယူကြနားလဲပဲနားယူကြဆောင်းလဲပဲဆောင်းထားကြဒီလောက်နေတယ်မရနဲ့အောင်နဲ့ကိုယ်တိုင်လဲပဲကြင့်ကြံနှလုံးသွင်းညာတဲ့လောကအတွက်လည်းအကျိုးရှိလိမ့်မယ်တမလွန်ဘဝနောင်လောကအတွက်လည်းအကျိုးရှိလိမ့်မယ်ခုဘဝနောင်ဘဝပစ္စုပန်တမလွန်နှစ်တန်နှစ်ဘဝနှစ်လောကလုံးမှာကောင်းကျိုးချမ်းသာကိုဖြစ်စေတဲ့တရားလို့မှတ်ထားပါလို့မြတ်စွာဘုရားကဒီလိုညွှန်းပြီးတော့သင်ကြားပေးခဲ့တဲ့ဟောကြားပေးခဲ့တဲ့တရားတော်ပေါ့တုတ်တန်တစ်ခုပေါ့ဘာတုတ်တန်လဲဓမ္မစေတိယတုတ်တန်ဘုရားရှင်ကိုရောင်မြတ်ကြီးသက်ကတိုင်းကမေတ္တာလူပါဆိုတဲ့ဏိဂုံးမှာသရင်သုံးတဲ့အချိန်ဏိဂုံးဆိုတာအခုတောင်စွန်းလိုတိုက်နေရွာကြီးပေါ့မင်းနေကြီးတို့မြို့ကြီးတို့လို့တော့မဟုတ်ဘူးဏိဂုံးဆိုတာဈေးရှိတယ်တော့လူသူစီကားတယ်မေတ္တာလူပဏိဂုံးဘုရားရှင်ကသရင်သုံးအဲ့ဒီအချိန်ခါမှာမလန့်မကန့်မနီးမဝေးဖြစ်တဲ့ဏိဂုံးတစ်ခုနဂရကဏိဂုံးဆိုတဲ့ရွာကြီးကိုကောသလမင်းရောက်လာတယ်ကောသလမင်းကလည်းပဲတိုင်းရင်းပြည်ရာကိစ္စတွေနဲ့ပေါ့နဂရကနေကုန်းရောက်အဲ့ဒီအချိန်ခါမှာသူပြုရမယ့်ဆောင်ရွက်ရမယ့်အလုပ်ကိစ္စတွေပြီးတော့ပင်ပန်းတဲ့အတွက်အနားယူခြင်းလို့စ
စစ်ဘောကျုပ်ကြီးဒီကကာလယနာကောသလမင်းကအမေးရှိတယ်ဘောကျုပ်ကြီးတဲ့တို့ဆောင်ရွက်ရမယ့်ကိစ္စပြီးရမယ့်လုပ်ငန်းကိစ္စတွေလည်းပဲတော့ပြီးမြောက်သွားပြီအဆင်ပြေသွားပြီတို့လည်းပဲပြင်ပန်းနေကြပြီတဲ့အဲ့ဒီတော့ရှုခင်းကောင်းကောင်းရှုမြောက်ခင်းကောင်းကောင်းရှိတဲ့နေရာဥယျာဉ်လေးကိုတွားကြစို့အနာယူပန်းဖြေကြစို့လို့ဘုကျုပ်ကြီးကိုသူကိုရံတော်ဘောစေတနာပတိကြီးကိုအမိတ်ရှိရင်နေပါလေပြင်အကောင်းဆုံးရင်နေပြင်စင်းတွားကြမယ်လို့ချံရံနေနဲ့နောက်လိုက်နောက်ပါနေနဲ့ကောသလမင်းကြီးထွက်လာအဲ့ဒီဥယျာဉ်တော်လေးရောက်တဲ့အခါမှာဥယျာဉ်တော်ကတိတ်လဲပဲတိတ်ဆိတ်တယ်ငြိမ်လဲပဲငြိမ်သက်တယ်အေးလေအေးချမ်းအရေးအာဝတ္တရလည်းပဲကောင်းတယ်ပေါ့လူတန်သူတန်တွေလည်းပဲမဆူညံဘူးတိတ်တိတ်ဆိတ်ဆိတ်နဲ့ကျင်းငဲ့သာရကတွေမြည်တန်တွန်တန်လေးတွေကလည်းပဲတော့နားထဲမှာတာယာစီယာပေါ့နှစ်သက်စီယာပေါ့တစ်ပင်ကျင်းငဲ့တွေကိုကြည့်လိုက်တော့လည်းပဲပွင့်တဲ့ပွင့်ကပွင့်လို့ဖူးတဲ့ပင်ကဖူးလို့ဩမာရိပ်ပင်ကြီးတွေပေါ့ခုကန်းကောတို့ခရီးတို့လို့ရိပ်ပင်ကြီးတွေကလည်းပဲအုတ်ဆိုင်လို့မိုင်းညွန့်နေတဲ့ဒီဥယျာဉ်နဲ့ရောက်တဲ့ခါမှာကောသလမင်းကြီးသဘောကျကောင်းလိုက်တာဒီနေရာတာနိုင်အိပ်ပါအေးရှိတယ်စိတ်ချမ်းသာတယ်ပြပအနောက်ဆက်လူတန်တွေလည်းပဲမကြားဘူးဒီနေရာတိတ်ပြီးတော့တိတ်ဆိတ်တာပဲအေးချမ်းသာပဲဟောဒီနေရာမှာသူတော်ကောင်းတွေများတရားဓမ္မကြင့်ကြံကြမယ်ဆိုလို့ရှိရင်တရားရနိုင်တဲ့နေရာသူတော်ကောင်းတွေတရားကြင့်ရင်ဘာရမှာနေရာကောင်းတွေသူတော်ကောင်းတွေတရားကြင့်ရင်တရားရမယ်နေရာပဲဒလုံမမဟုတ်ဘဲနေတဲ့မသူတော်တွေသာရောက်လာမယ်ဆိုရင်သူတော်ကောင်းမဟုတ်တဲ့သူယုံမာတွေဒီနေရာမှာလူမသိသူမသိပြောဝတ်တဲ့ကိစ္စတွေကိုပြုမယ်ဆိုရင်လေပြုနိုင်တဲ့နေရာပဲဒီဥယျာဉ်ဒီနေရာမှာအသုံးချဘူးညမတူဘူးပေါ့လျှောဝတ်တဲ့နေရာတိတ်ဆိတ်တဲ့နေရာလူမမြင်သူမမြင်တဲ့နေရာဆိုတော့ဘသူတော်တွေကဘာလုပ်မယ်မကောင်းမှုတွေလုပ်ကြမယ်ပေါ့သူတော်ကောင်းတွေကဘာလုပ်မယ်ကောင်းမှုတွေလုပ်ကြမယ်အဲ့ဒီနေရာမှာငါရောက်လာတဲ့အချိန်ဒီနေရာကိုငါမြင်တဲ့အချိန်ကမှငါသည်ဘုရားရှင်ကိုတော်မြတ်ကိုသတိရတယ်ကောသလမင်းကြီးဘုသူသတိရဘုရားရှင်ကိုသတိရတိတ်ဆိတ်အေးချမ်းတဲ့နေရာစိတ်တွေအေးချမ်းသွားတော့ငြိမ်းချမ်းသွားတော့တရားတရားရှိတဲ့ကောသလမင်းကြီးဘုရားသတိရအနာရှိနေတဲ့ဘုကျုပ်ကြီးမေးဒီကကာလယနာငါသည်ဘုရားရှင်ကိုရောင်မြတ်ကြီးကိုပူမြော်ခြင်းနဲ့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးဘယ်နေရာဘယ်ဌာနဘေးရတ္တိသမသရင်သုံးတယ်ဆိုတာကိုငါသိခြင်းနဲ့မသိလားတဲ့ဘုရားရှင်ပမာရှိလေမေးလိုက်တဲ့အခါကျတော့ဘုကျောကြီးကပြန်ပြောတယ်ပေါ့တန်တော်ဦးတင်တယ်ပေါ့မင်းကြီးတဲ့ရသပြာသရင်သုံးတဲ့နေရာကအခုနဂရကနေကုန်းနဲ့တိတ်မဝေးပါဘူးမေတာလူပနေကုန်းမှာဘုရားရှင်ရှိပါတယ်တရားနေပြီးတော့ယူဇနာအပြည့်တွက်ကြည့်လိုက်လို့ရှိရင်3ယူဇနာလောက်ပဲဝေးတယ်3ယူဇနာဆိုတာခေတ်ကာလအတိုင်းတန်နဲ့တိုင်းချွာတွက်ချက်ကြည့်ရင်36မိုင်ဝန်းကျင်လောက်ပဲရှိမယ်ပေါ့မိုင်3040လောက်ပဲဝေးတဲ့အရာမှာဘုရားရှိအာဒါဆိုလို့ရှိရင်တော့ဆင်သင့်တာပဲမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကလည်းပဲခရီးဒေသစာရီကြွချင်ရင်လည်းဒီအရာရောက်နေတာကောသလမင်းကလည်းပဲသူတိုင်းရေးပြည်ဟာကိစ္စနဲ့ဒီရတ္တေသရောက်နေတာကြိုတင်ပြီးတော့ချင်းချက်ထားတာမဟုတ်ဘူးပထမအစည်းအဝေးမရှိဘူးပေါ့ဘုရားတရိယာလိုက်လို့ဘုရားဖူးခြင်းလို့မေးလိုက်တော့ခကြီးကတိတ်မဝေးဘူးမင်းကြီးတဲ့ဆင်မင်းကြီးသွားမယ်ဆိုလို့ရှိရင်ခုကြံနေတဲ့ချိန်ပိုင်းတွင်းမှာသွားရောက်ပြီးတော့ဘုံမြောင်နိုင်မယ်ဆိုလို့ရှိရင်တော့
ချင်းရှိပါသေးတယ်ချင်းမိပါလေရှင်မင်းကြီးသွားခြင်းသွားကြပါစို့ဆိုတော့ကောသလမင်းကြီးဘုန်းကြီးတော်ပရိသတ်ကြီးဖျားဖူးရအောင်သွားတယ်ဘာလို့အောင်သွားဖျားဖူးရအောင်သွားတယ်သွားကြတော့သူတို့ခေခါရအကောင်းဆုံးဖြစ်တဲ့ယင်တွေပေါ့စီးသွားတယ်မြတ်စွာဘုရားသရင်သုံးတဲ့ကျောင်းတိုက်မရောက်ခင်အဲ့ဒီရင်မော်ကဆင်းပြီးတော့ခြေချင်းလျှောက်တယ်ရင်နဲ့ကိုယ်တိုင်စည်းလာတဲ့ဒီရင်ကြီးနဲ့ကျောင်းဝင်းနဲ့ဝင်လို့မသိဘူးယုတ်တရမဲ့လေးစားရမဲ့အလေးထားရမဲ့မြတ်စွာဘုရားရှိတယ်ပေါ့ဘာလို့တော့ရင်မော်ကဆင်းခြေချင်းလျှောက်ကျောင်းထဲရောက်တော့တန်ဃာတော်ရှင်မြတ်ဒီဆင်းညာသွားနေကြဘုရားရှင်နဲ့အတူတကသရဲသုံးတဲ့သံဃာတော်ရှင်မြတ်တွေတကြောင်ကနေတကြောင်ပေါ့သွားလာလှုပ်ရှားနေကြဈဉ္ဉံလျှောက်နေကြတာကိုမြင်တော့မင်းကြီးကတရုတ်တသေးပဲမေးလျှောက်တယ်ရှင်ဘုရားညစာဘုရားရှင်ကိုရောင်မြတ်ကြီးကိုဖူးမြော်ခြင်းလို့ပါညစာဘုရားရှင်ကိုရောင်မြတ်ကြီးဗမာသရဲသုံးပါလေဘယ်ကြောင်ဆောင်မှသရဲသုံးနေပါတလေဘုရားမေးလိုက်တော့ယဟန်နေကကောသလမင်းကြီးကိုပြောတယ်မင်းကြီးမြတ်စွာဘုရားသည်ကန္တကုဋ္ဌီကျောင်းဆောင်မှာတရင်သုံးတယ်ကန္တကုဋ္ဌီကျောင်းဆောင်ဆိုတာဒီကနေလှမ်းကြည့်လိုက်မင်းကြီးမြင်ရလိမ့်မယ်မလှမ်းမကမ်းပါပါတက္ကရာမင်းကြီးသင်နေဘုရားရှင်ကိုရောင်မြတ်ကြီးကိုဖူးမြော်ခြင်းနဲ့ဆိုရင်မြတ်စွာဘုရားတရင်သုံးတဲ့ကျောင်းတော်ကိုတိတ်ဆိတ်စွာသွားပါဘလို့သွားတိတ်တိတ်ဆိတ်ဆိတ်လေးသွားပါတဲ့ငါတန်းကြီးအုပ်ချုပ်နေတဲ့မင်းဆိုပြီးတော့အာတတိုင်းလုံးတစ်ပြည်လုံးအာနာရှိတဲ့သူဆိုပြီးတော့တဲ့ဆူညံပူညံနဲ့တော့เนาะလူတန်နေဆူဆူပူပြီးတော့မသွားပါနဲ့တဲ့တိတ်တိတ်ဆိတ်ဆိတ်လေးသွားပါအရှင်မင်းကြီးမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးရဲ့ကျောင်းတော်ကိုတွားရမှာမနှိမ့်မမြန်ရှောင်လှမ်းသွားပါမနှိမ့်မမြန်ဘလို့တွားကျောင်းတွားပုံတွားနည်းကိုဒီတုတ်တံမှာသေချာပြထားဒါဘုန်းကြီးတို့ပြိသားလေးပဲသတိထားရမယ်ပေါ့ဘုရားရှင်ကိုရောင်မြတ်ကြီးသရင်သုံးနဲ့ဖျားဝင်းကျောင်းဝင်းတန်ဃာတော်ရှင်မြတ်တွေသရင်သုံးနဲ့ကျောင်းကြလာတဲ့အခါမှာစူပူပြီးတော့လာမှာလားတိတ်တိတ်ဆိတ်ဆိတ်လာမှာအော်လောတကြီးအပြေးလွှမ်းနဲ့လာမှာလားအေးစီစီမနှေးမမြန်လာမှာလားမနှေးမမြန်သွားပါတဲ့တခါတော့မင်းကြီးသင်သည်ဘုရားရှင်ကိုရောင်မြတ်ကြီးသရင်သုံးနဲ့ကျောင်းပေါင်းဝါရောက်တဲ့အချိန်ခါမှာတကားဘက်ကိုလက်ဖြားလေးနဲ့ခောက်လိုက်ပါတကားဘက်ကိုပါနဲ့ခေါက်အဲလက်ဖြားလေးနဲ့ခေါက်လိုက်ပါလေ။နော်ဘုရားမြတ်စွာသရဲသုံးတော့တကစီထားတယ်ပေါ့။အသံပေးတဲ့ဒုံတိုင်းဒုံတိုင်းနဲ့တလို့မလောက်ရ။ဘုံတိုင်းကျဲပြီးတော့မလောက်ရ။တကဘောက်ကိုဘလို့ခေါက်မယ်။လက်ဖြားလေးနဲ့ခေါက်တဲ့အဲ့ဒါဆိုလို့ရှိရင်ဘုရားရှင်ကိုရောင်မြတ်ကြီးတကဖွင့်ပေးပါလိမ့်မယ်။နော်ကျောင်းသွားတဲ့နီးနော်ကျောင်းသွားတဲ့နီးယဟန်တော်ကြီးဘု து ကိုပြောနေတာကောသလမင်းကိုပြောနေတာအကျောင်းတိုင်းလာနေဆိုတာဘုန်းကြီးတော်ပြိတ္တရေတချို့ဆိုရင်ဝုံတိုင်းကျဲပြီးတော့မလာဘူးလားအာကားတွေတဝီဝီနဲ့ဝေါ်ဝေါ်နဲ့ရောက်လာအဆိုင်ကလေးတပုံးပုံးနဲ့ရောက်လာခါလေးကြောက်လို့ရှိရင်ဘုန်းကြီးတော်ကလန့်အောင်လန့်တယ်ဘာများဖြစ်လဲပေါ့တပုံးများဝင်လာလားဆိုပြီးတော့နော်เจ้าเนี่ยตะบงถะตัวโนนามาล่ะติติเสิกๆลามาเอติติเสิกๆนี่ลาดิฉิตาไล่ไม่มีสีเนี่ยอตํมลันเลยไม่สู่สีเนี่ยอภิอลวะมอดโกเลยไม่ลุ้งเนี่ยดิยุ่ยๆเลยไม่ลุ้งเนี่ยบ่มะนี้มะญันฉีลั้นมั่นๆนี้เนี่ยลาบาดิเจ้าตะกาข้าวเตะเฉิงขามาเลยเว้ยละช้านี้เนี่ยตาตาเลยข้าวไล่บาစီစံဘလောက်နူးညံ့လဲဘလောက်ပိန်မွေ့ကျောင်းတော်ကခောက်တာတော့မှဘာနဲ့ခောက်ရမလဲလက်ဖြားလေးနဲ့ခောက်ရမလဲနော်
ကမတိနားမလည်တဲ့လူတွေကြတော့6ရောင်းနေတော့ကန်လိုက်သေးဟုတ်လားခုဘယ်လိုလုပ်အောင်မှာလက်ပြားလေးနဲ့ခောက်တဲ့အဲ့လိုဆိုလို့ရှိရင်ဘုရားရှင်ကိုရောင်မြတ်ကြီးကကျောင်းတကဖွင့်ပေးပါလိမ့်မယ်ရန်ကြီးကသေသေးချမ်းသာကြာကြာနာနာကောသလမင်းကြီးမှားလိုက်အဲ့တော့ခုနကမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကောသလမင်းတကားခောက်တော့တကားဖွင့်ပေးကောသလမင်းကြီးဘုရားရှင်ကိုရောင်မြတ်ကြီးထံကိုဒီအခန်းထဲဝင်ခင်မှာသူပါလှုပ်တလေဒီတုတ်တံမှာဒီလှုပ်ရှားမှုဖြစ်ပြမှုတွေပေါ့အားလုံးကိုဘုန်းကြီးကဂယုတစိုက်နဲ့ဖတ်ကြည့်ကောသလမင်းကြီးကြောင်းသွားတာဘယ်လိုသွားလဲပေါ့ဘုရားနဲ့စကားပြောတာဘယ်လိုပြောလဲပေါ့တန်ဃာတွေနဲ့ဆက်ဆံတဲ့အခါမှာဘယ်လိုဆက်ဆံလဲပေါ့ဒါလေးကိုဂယုစိုက်ပြီးတော့ကြည့်လိုက်တော့ညစာပြသတင်းသုံးတဲ့ကဏ္ဍကုရီကျောင်းဆောင်လေးဝင်ငါနီးမှာသူ့ဝတ်ထားတဲ့မင်းမြောက်တန်ဆန်ငါပါဥမတူလာနာမင်းကိစ္စနဲ့ပေါ့စစ်မရေးရလဲဖြစ်ချင်းဖြစ်တိုင်းရပြရလဲဖြစ်ချင်းဖြစ်မှာပေါ့သူ့ကိုယ်ကမှမဝတ်ဆင်လာတာဒီမင်းမြောက်တန်ဆန်ငါပါမင်းမြောက်တန်ဆန်ငါပါဆိုတာဒီကိုချမ်းအင်းကြီးတွေလဲပါတယ်လက်နဲ့တွေလဲပါတယ်တန်လျက်တွေလဲပါတယ်ပေါ့အဲ့ဒါတွေကိုအကုန်လုံးချွတ်ပြီးတော့သူ့ဘုဇုတ်ကြီးကိုပေးခဲ့။ကျောင်းထဲဝင်သွားတဲ့အချိန်ကမှလက်နဲ့တွေပါတယ်ပါလား။တန်လျက်တွေပါတယ်ရောပါလား။ကိုချွတ်ထားခဲ့။အဲ့တော့ခုနကဒီကကာလယဏဘုဇုတ်ကြီးကဘလို့သဘောပေါက်တုံးဆိုတော့ဩကောသလမင်းကြီးမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးနဲ့နော်နှစ်ပါးတွေနှစ်ယောက်သေးပေါ့နှစ်ယောက်ချင်းအေးအေးဆေးဆေးစကားပြောခြင်းလို့ဖြစ်မယ်ဆိုပြီးတော့သူကလိုက်မဝင်သွားအောင်ဘုရားမြတ်စွာကအခန်းထဲမှာကိုဝင်လာတာကကောသလမင်းကြီးတပါးလေးဝင်လာပြီးတဲ့နောက်မြတ်စွာဘုရားမြင်လိုက်တာနဲ့ခြေဘွားအောက်မှာဝတ်ဆင်းပြီးတော့ဥချမြတ်စွာဘုရားရဲ့ခြေဘမို့သူ့နှစ်ဖူးနဲ့အထိသူ့လက်နဲ့ဆုပ်ကန်ပြီးတော့အာရပန်းရကိုအယုသေးပြုတ်ပြီးတော့မြတ်စွာဘုရားဘုရားတပည့်တော်သည်ကောသလတိုင်းကိုအုပ်ချုပ်တဲ့ကောသလမင်းကြီးပါမြတ်စွာဘုရားမြတ်စွာဘုရားတပည့်တော်သည်ကောသလတိုင်းကိုစီမံအုပ်ချုပ်နေတဲ့ကောသလဘရင်ပါမြတ်စွာဘုရားအဲသူဘသူလဲဆိုတာကိုဘုရားရှင်သိအောင်တရုတ်တသိနဲ့လျှောက်ထားတဲ့အထက်ထက်ကျင့်ကြင်ဥချမြတ်စွာဘုရားခြေဘဝလက်နဲ့ဆုပ်နောက်နှစ်ဖူးနဲ့တိုက်ဥသုံးကျင်မကဥချပြီးတော့ယူသေးသေးပြုတော့ဘုရားရှင်ကမေးမဟာယဇာတဲ့တက္ကတော်မင်းကြီးဟောတက္ကတော်ငါဘုရားရှင်ကိုရောင်မြတ်ကြီးပေါ်မှာတဲ့အယူသေးပြုတာငါဘုရားရှင်ကိုရောင်မြတ်ကိုတဲ့ယူသေးလေးစားတာအမတန်မှကြီးမားပါလေဟောတကယ်ကိုလိုက်လိုက်လေးလေးယုတ်သိမှုကြီးညိုမှုကိုပြုနေတာသည်ဘာကြောက်ပါလေဘာကြောင်းရှိလို့ပါလေရရှင်ကကိုပြန်မေးယူပါလေမင်းကြီးကတိတ်ကြီးညိုတယ်တိတ်ကိုယုတ်သိတယ်တိတ်ကိုလေးစားဘာကြောက်တယ်လို့လုံးဝတာလေးလို့ဘုရားရှင်ကိုတော်မြတ်ကြီးကလုံလုံကဲကဲမြန်တို့ပူဇော်မှုပြုရတာလေးလို့မေးလိုက်တော့အဲ့ဒီမှာကောသလမင်းပြန်လျှောက်ထားတဲ့စကားတွေကတိတ်ချင်းမွားမှုကောင်းပါမြတ်စွာဘုရားဘုရားတပည့်တော်သည်ဘုရားရှင်ကိုရောင်မြတ်ကြီးကိုအမတန်မှကြည်ညိုပါလေဘုရားဘုရားရှင်ကိုရောင်မြတ်ကြီးခေါ်ကြတဲ့တရားတော်ကိုလည်းပဲကြည်ညိုလေးစားပါလေမြတ်စွာဘုရားဘုရားရှင်ကိုရောင်မြတ်ကြီးရဲ့တပည့်သားတာဝကသံဃာတော်ရှင်မြတ်တွေကိုလည်းပဲအလွန်တရားမှလေးစားပါလေမြတ်စွာဘုရားကိုသလမင်းကြီးဘုရားကိုလည်းလေးစားတယ်တရားကိုလည်းလေးစားတယ်သံဃာကိုလည်းလေးစားတယ်မြတ်စွာဘုရားတပည့်တော်သည်မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကိုပဲတိုင်းတားသည့်ကြီးညိုပါသလဲဆိုရင်ဘုရားရှင်ကိုရောင်မြတ်ကြီးသည်သိစရာမှန်သမျှမကြံရအောင်လုံးဝကုန်စင်အမှန်တိုင်းသိမြင်တဲ့ဘုရားရှင်လို့ယုတ်သေးလေးစားပါတယ်မြတ်စွာဘုရားမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးဟောကြားတဲ့တရားဓမ္မသည်တန်ត្រာဝကလွတ်ရလွတ်ကြောင်း
ဝဆင်းရဲဒုက္ခအပေါင်းတို့ကလွန်မြောက်ရာလွန်မြောက်ကြောင်းရဲ့လို့တပည့်တော်သည်ယုတ်သေးလေးစားပါရင်မြတ်စွာဘုရားမြတ်စွာဘုရားရဲ့တပည့်သားတာဝကသံဃာတော်ရှင်မြတ်တို့ကိုလည်းပဲဘုရားရှင်ကိုရောင်မြတ်ကြီးဟောကြားတဲ့အတိုင်းကျင့်ကြံနေတယ်လို့တပည့်တော်သည်ယုတ်သေးလေးစားတာပါမြတ်စွာဘုရားကောသလမင်းကြီးသည်ယန္နာ၃ပါးကိုဗန်းချစ်တော့ယုံကြည်တယ်ယုတ်သေးတယ်လေးစားတယ်ပြောသမအောင်တကားတော့ပွင့်ပွင့်လင်းလင်းလျှောက်ထားเสียရှိတာလျှောက်ထားပါမြတ်စွာဘုရားခွင့်ပေးပြောချင်တာရှိပြောပေါ့စိတ်ထဲဘာမှမထားနဲ့စိတ်ထဲရှိတဲ့အတိုင်းပြောဆိုတော့သူကြည်ညိုတဲ့အကြောင်းရင်းတွေကိုတစ်ချက်စီတစ်ချက်စီပြောပြသွားမြတ်စွာဘုရားပြတပည့်တော်သည်ဒီလောကမှာရှိနေတဲ့တမနာဗျမနာတို့ကိုတွေ့ကြုံနေရပါတယ်မြတ်စွာဘုရားဖူးမြော်ရပါတယ်တွေ့မြင်နေရပါတယ်မြတ်စွာဘုရားတမနာဗျမနာဆိုတာကဘုန်းကြီးတို့ပရိသတ်ရဲ့အကုန်လုံးခြုံပြီးတော့ပြောလိုက်တာပေါ့သရုတ်ခေသရုတ်ခါကသူတော်စင်သူတော်ကောင်းတွေကိုတမနာဗျမနယဟန်ပုံနာဒါလို့ခွဲပြီးတော့ပြောတယ်တမနာဆိုတာကယဟန်ဗျမနဆိုတာကပုံနာဒီစကလုံးကြည့်တော့အကြည့်အဲ့ဒီအခေခါကအိန္ဒိယမှာเนาะခုတရားဓမ္မကျင့်နေကြတဲ့ဘာသာနှစ်ခုကျင့်ကြံအားထုတ်နေတဲ့ပုဂ္ဂိုလ်နှစ်မျိုးလို့ဘုန်းကြီးတို့ပရိသတ်မြင်ရလိမ့်မယ်တမနာနဲ့ဗျမနဘာနဲ့ပါလဲတမနဆိုတာကယဟန်ဗျမနဆိုတာကပုံနာယဟန်ဆိုတာကဗုဒ္ဓဘာသာအယူကိုယူပြီးတော့ဘုရားရှင်ရဲ့တပည့်သာဝကသံဃာတွေကိုဥတီတယ်ပေါ့ဟောဗျမနဆိုတာကဟိန္ဒူဘာသာဘက်ကိုเนาะဥတီသွားလိုက်ဘာသာမျိုးမျိုးရှိနေတဲ့သဘောပဲဘာသာအယူမျိုးမျိုးရှိသလိုကျင့်ကြံနေတဲ့သူမျိုးမျိုးရှိတိုင်းပြည်အုပ်ချုပ်မင်းလုံးနေတဲ့ကောသလမင်းကြီးသည်ဘယ်ဘာသာဘယ်အယူနဲ့မှမကင်းနိုင်ဘူးဒါကြောင့်မလို့သူသည်တခါတည်းရမှာတမနာဋ္ဌံကိုရောက်ကောင်းရောက်လေတခါတလေကြလို့ရှိရင်ဗျမနာဋ္ဌံကိုလည်းပဲသွားရတာမျိုးရှိလိမ့်မယ်တမနာနဲ့လည်းဆက်ဆံနေရတယ်ဗျမနာနဲ့လည်းဆက်ဆံနေရတယ်ပေါ့မြတ်စွာဘုရားဒီခါမှာတပည့်တော်သည်သတိထားမိပါတယ်သတိပြုမိပါတယ်မြတ်စွာဘုရားမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးရဲ့သာသနာနဲ့တခြားတခြားဆုံးမသာသနာတို့ကိုတပည့်တော်နှိုင်းရှင်ကြည်လိုက်ပါတယ်မြတ်စွာဘုရားကောသလမင်းကြီးကတာမန်တလို့ပေါ်ရန်လေးနေတာမဟုတ်ဘူးသူကြည်ညိုတဲ့ဗုဒ္ဓဘာသာနဲ့တခြားဘာသာတွေနဲ့ကိုသူရှင်းကြည့်တယ်တဲ့။သာသနာပတ်ဘုရားကယဟန်နေယဟန်ဆိုတော့ဘုန်းကြီးတို့ဗုဒ္ဓဘာသာယဟန်ရှိတယ်လို့တခြားဘာသာယဟန်လည်းရှိလိမ့်မယ်ပေါ့။တခြားဗျမနာတွေလည်းရှိပါလိမ့်မယ်။ထိုတမနာဗျမနာတို့သည်လည်းမြတ်တဲ့ကျင့်ကိုကျင့်နေကြပါလေ။ဘုရားရဲ့သံတော်သံဃာတော်ရှင်မြတ်တွေကလည်းပဲမြတ်တဲ့ကျင့်ကျင့်တယ်တခြားဘာသာဝင်တွေကလည်းပဲဘာသာရေးခေါင်းဆောင်တွေကလည်းပဲမြတ်တဲ့အကျင့်ကိုကျင့်တယ်ဘာကျင့်လို့ခေါ်လဲမြတ်တဲ့အကျင့်ကျင့်ကြတာချင်းတူပင်တူတော်လည်းပဲကျင့်ပုံကျင့်နေချင်းမတူဘူးတဲ့ညစွာဘုရားနဲ့အမှန်တမ်းပြောရရင်တဲ့အရိမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးရဲ့သာသနာတွင်မှာကျင့်ကြံအားထုတ်နေတဲ့ယန္တန်ဃာတော်တို့သည်မြတ်တဲ့ကျင့်ကိုအသက်ထဆုံးသက်ဆုံးတိုင်အောင်ကျင့်ကြံအားထုတ်နေကြပါတယ်မြတ်စွာဘုရားဘလောက်ကျင့်တော့အသက်ထဆုံးဆိုလိုတာတည်တဲ့အထိကျင့်တယ်ပေါ့ဘယ်အထိကျင့်သေးတဲ့ဒီကျင့်ငငယ်လေးတည်းကနေကိုရင်ဝတ်ပြီးတော့ဘုန်းကြီးတို့ယဟန်ပြုတ်လေပဲသိနေသွားပြန်တော်မူတဲ့အထိ
ဒါလို့မနေသွားဘူးလားအဲ့ဒီသူ့ဘဝတဏ္ဍာန်တခြားမှာလည်းပဲဒီယသံဃာတွေဒီဘာအကျင့်နေများကျင့်လေမြတ်တဲ့အကျင့်ကတိလားအကျင့်နေမကျင့်ဘူးလားတမာတိအကျင့်နေမကျင့်ဘူးလားပညာကျင့်နေတိလားတမာတိပညာမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးဟောကြားတဲ့သုံးအမတရားဓမ္မတွေကိုလိုက်နာကျင့်သုံးကကျင့်ကြံကြတာတတ်ထက်ဆုံးမှာမြတ်စွာဘုရားဒါပေမဲ့လို့တခြားတခြားအယူဝါဒတွေမှာတဲ့တခြားတခြားဘာသာတွေမှာတပြည့်တော်ကြည့်လိုက်မယ်ဆိုရင်တချို့က10နှစ်ကျင့်တယ်အနည်း20ကျင့်တယ်အနည်း30ကျင့်သူလည်းကျင့်ပါတယ်အနည်း40ကျင့်သူလည်းကျင့်ပါတယ်အဲ့လိုကျင့်ပြီးလို့ရှိရင်တဲ့တို့ကအားတို့10နှစ်ကျင့်ပြီးပြီအနည်း20ကျင့်ပြီးပြီအနည်း30အနည်း40ကျင့်ပြီးပြီဆိုပြီးတော့တိုင်းတာသတ်မှတ်ချက်တစ်ခုရောက်ရင်နဲ့ဆက်မကျင့်တော့ဘူးเนาะကျင့်တော့ကတော့ပြည့်သေးချာကျင့်နေအခုနှစ်ပြည့်သွားပြီပေါ့နှစ်ပြည့်သွားပြီအနည်း40သတ်မှတ်ထားရင်အနည်း40ကျင့်အနည်း40ကျင့်ပြီးပြီဆိုလို့ရှိရင်တို့ဘာလုပ်ဆက်ကျင့်သေးလားဆိုလို့ရှိရင်မကျင့်တော့ဘာနဲ့တူတော့ဆိုတော့ဘုန်းကြီးတို့အခုလောကမှာဟိုလက်လုတဲ့သူတွေအငိမ့်စားတာပင်စင်ယူတာနဲ့မတူဘူးလားငိမ့်စားတယ်ပင်စင်ယူတယ်အလုတ်စားဝင်နေဇာနေပြီးတော့အသက်ဘယ်လောက်ထိအသက်ဘယ်လောက်ထိလဲ60ဆိုဘာလို့อ่ะ60ဆိုရင်ငိမ့်စားရတယ်ပင်စင်ယူရတယ်နော်60ထိကျင့်ပြီးပြီကဲငါ60ကျော်80 80 90 100တည်တဲ့အထိဆက်လုပ်ခြင်းနဲ့ဆိုလို့ရသေးလားမရဘူးတတ်မှတ်ချက်မရှိဘူးလားရှိတယ်တတ်မှတ်ချက်ရှိအဲ့သာသနာပတ်အယူဝါဒကျင့်တဲ့သူတွေမှလည်းပဲသူတို့မှလည်းတတ်မှတ်ချက်ရှိမြတ်တဲ့အကျင့်ကိုဘယ်လောက်ကျင့်ရနှစ်40ပေါ့ခါ40ကျင့်ပြီးလို့ရှိရင်ပြီးသွားပြီဒီအကျင့်ဆက်ကျင့်စရာမလိုတော့ဘူးအဲ့ဒါသဘင်တွေပါနေရှင်နေလို့ရှိရင်သဘင်ညှက်မောစေတိပါရီရှင်မောစေတိပါရီရိတ်ကြာကြာနာနာရေမိုးချို့ဝတ်စားတိပါရီလက်ဖိလိန်ပြင်ဆင်ပြီးတော့ကာမဂုဏ်ခံစားတယ်တဲ့ဘာခံစားကဲကာမဂုဏ်ပြန်ပြီးတော့ခံစားတယ်မြတ်တဲ့အကျင့်ကိုဆက်ကျင့်သေးလားဒီအချက်ကိုကောသလမင်းကြီးကတွေ့လို့မြတ်စွာဘုရားဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့သာသနာတွင်မှာသာမြတ်တဲ့အကျင့်ကိုကျင့်ကြံအားထုတ်တဲ့ဘုရားရှင်ရဲ့တပည့်တို့သည်တတ်သက်ဆုံးကျင့်ကြံတာကိုတွေ့ပါတယ်ဘုရားဒီကြောင့်ကြောင့်လေးပဲဘုရားတပည့်တော်သည်ဘုရားရှင်ကိုကြည်ညိုမိပါတယ်မြတ်စွာဘုရားဘုရားကိုလည်းကြည်ညိုပါတယ်တရားကိုလည်းကြည်ညိုပါတယ်သံဃာကိုလည်းကြည်ညိုပါတယ်တတ်သက်ဆုံးကျင့်ကြံအားထုတ်နေလို့ပေါ့ကဲဘုန်းကြီးတို့ယန်းသံဃာတွေမှာတို့ရတော့ဖြစ်အာဒီတိလအနှစ်30ပဲစောင်းမယ်အဝ30တိပဲနေမယ်ဝ40တိပဲခံစားတယ်မြတ်တဲ့အကျင့်ကိုဆက်ကျင့်သေးလားဒီအချက်ကိုကောသလမင်းကြီးကတွေ့လို့မြတ်စွာဘုရားဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့သာသနာတွင်မှာသာမြတ်တဲ့အကျင့်ကိုကျင့်ကြံအားထုတ်တဲ့ဘုရားရှင်ရဲ့တပည့်တို့သည်တတ်သက်ဆုံးကျင့်ကြံတာကိုတွေ့ပါတယ်ဘုရားဒီကြောင်ကြောင်လေးပဲဘုရားတပည့်တော်သည်ဘုရားရှင်ကိုကြည်ညိုမိပါれမြတ်စွာဘုရားဘုရားကိုလည်းကြည်ညိုပါれတရားကိုလည်းကြည်ညိုပါれသံဃာကိုလည်းကြည်ညိုပါれတတ်သက်ဆုံးကျင့်ကြံအားထုတ်နေလို့ပေါ့ကဲဘုန်းကြီးတို့ယန်းသံဃာတွေမှာတို့ရတော့ဖြစ်အာဒီတိလအနှစ်30ပဲစောင်းမယ်အဝ30တိပဲနေမယ်ဝ40တိပဲနေမယ်ဘာတော့50ရတဲ့အထိပဲနေမယ်ဆိုပြီးတော့နေလို့ရလားဘယ်တိချင်းอ่ะအသက်သက်ဆုံးဒီတရားမရမချင်းမြတ်တဲ့အကျင့်ကိုတည်တဲ့အထိကိုကျင့်ရတယ်ဗောဒီအချက်ကြောင့်လေပဲ तू อ่ะကြည်ညိုတာပါတဲ့ဒါတစ်ချက်ယန္တာ၃ပါးကိုကြည်ညိုရတဲ့အကြောင်းမြတ်စွာဘုရားနောက်တစ်ခုပြောရမယ်ဆိုရင်လည်းဒီလောကမှာကြည်လိုက်မယ်ဆိုရင်ဒီလောကကြီးသည်ငင်ခုန်နေတဲ့လောကကြီးပါမြတ်စွာဘုရားလောကကြီးသည်ဘာလောကငင်ခုန်နေတဲ့လောကပါလောကကြီးက
ြောင်းနေတြောင်းနေသာဏာတွေမတူကြဘူးပေါ့သဘောထားတွေမတိုက်ဆိုင်ကြဘူးမကိုက်ညီကြအောင်အဲ့ဒီတော့ကြောင့်မလို့ तू အမှန်နဲ့ကိုကအမှန်နဲ့ तू ကကောင်းတယ်ကိုကကောင်းတယ်ဆိုပြီးတော့မငင်းဘူးလားငင်းတယ်မြတ်စွာဘုရားမှန်ရာကိုပြောရမယ်ဆိုရင်လည်းတပည့်တော်တို့မင်းမျိုးမှလည်းပဲငင်းကုန်မှုတွေဖြစ်ပါသေးနော်သမီးသားစုတွေမှာကြည်လိုက်မယ်ဆိုရင်လည်းအမိနဲ့အသားမိဘနဲ့အသားသမီးလည်းညင်ခုံကြပါလေရွှေမျိုးညီကိုမောင်နှမတွေလည်းညင်ခုံကြပါလေမိတ်ဆွေတန်ငယ်ချင်းတွေလည်းညင်ခုံနေကြပါလေမြတ်စွာဘုရားသူဆိုလိုတာကလောကကြီးထဲမှာညီညွတ်မှုဆိုတာရှားတယ်လို့ပြောတဲ့အဓိပ္ပာယ်ပါညီညွတ်မှုဆိုတာမရှားဘူးလားရှားပါလေညင်းကုန်နေကြတဲ့အယူဝါဒဆန္ဒတွေကွဲပြားနေကြတယ်မတိုက်ဆိုင်ဘူးတဲ့ညာသာဘုရားတာမီမယ်လို့ဘုရားရှင်ကိုရောင်မြတ်ကြီးရဲ့သာသနာမှာဘုရားမြတ်စွာရဲ့ဆုံးမမှာနေထိုင်ကြင့်ကြံအားထုတ်ကြတဲ့ညာသံဃာတို့သည်တပားနဲ့တပားအမတန်မှညီညွတ်ကြပါလေမြတ်စွာဘုရားနို့နဲ့ရည်နဲ့ရောတာသလိုတဲ့နို့နဲ့ရေနဲ့ရောတယ်။ဘာနဲ့ပါရော။နို့နဲ့ရေရောလို့ရှိရင်ဘုန်းကြီးတို့ပြိဿရေဘယ်ဟာကနို့ဘယ်ဟာကရေခွဲလို့ရလား။တသားတွေဖြစ်သွားတယ်။နော်။နို့ကလည်းပဲရေလို့ဖြစ်သွားတယ်ရေကလည်းပဲနို့လို့ဖြစ်သွားတယ်။အဲ့နှစ်ခုပေါင်းဆက်သွားတယ်။ပေါင်းသွားတယ်ဒါတဲ့ပို့ပြီးတော့ထင်ရှားကြည့်ရင်ဘုန်းကြီးတို့ပြိဿာကြည့်စီနဲ့ရေတဲ့ပေါင်းလို့ရလားရောလိုက်စီနဲ့ရေရောမယ်ဆိုလို့ရှိရင်စီကစီတတ်တရေကရေတတ်တီးချမ်းစီမနေဘူးလားတီးချမ်းစီဖြစ်ပေါင်းလို့မရခုဘာနဲ့ဘာနဲ့ပေါင်းတာနိုးနဲ့ရေပေါင်းတာသလိုပါပဲတဲ့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးရဲ့သာသနာမှာကြင့်ကြံအထုံနေကြတဲ့ယဟန်သံဃာတော်ရှင်မြတ်တို့တည်တဲ့အမတ္တမညီညွတ်ကြပါလေမြတ်စွာဘုရားတပါးနဲ့တပါးဆန့်ကျင်မှုလည်းပဲမပြုကြပါဘူးတဲ့ခိုက်ရန်ညင်းခုံလည်းပဲမရှိပါဘူးဘုန်းကြီးတို့သံဃာဆိုတာကအများဆန္ဒလိုက်ရတယ်ပေါ့သံဃာတော်ရှင်မြတ်တည်တပါးနဲ့တပါးဆန့်ကျင်လို့မရဘူးတန်ခါကဒါဆုံးဖြတ်တယ်ဆိုလို့ရှိရင်တော့တန်ခါပေါင်းတန်ခါဖွဲ့စည်းရှိတဲ့သူမှန်သမျှဒီဆုံးဖြတ်ကိုလိုက်နာရတယ်ကျင့်သုံးရတပါးကဒါဆုံးဖြတ်ထားတယ်ဆိုလို့ရှိရင်ကြံတဲ့အပားတွေကလည်းအလုံးသဘောတူတယ်ညီညွတ်တယ်ပေါ့ချစ်ခင်ရင်နေကြမြတ်စွာဘုရားသာသနာတွင်မှရှိနေကြတဲ့ယဟန်တန်ခါတို့သည်မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးရဲ့တပည့်သာဝကတန်ခါတော်ရှင်မြတ်တို့သည်တဦးနဲ့တဦးချစ်ခင်တဲ့မျက်လုံးနဲ့သာကြည်ကြပါれမြတ်စွာဘုရားကြည်လိုက်တဲ့ကောင်ကချစ်ခင်တဲ့မျက်လုံးနဲ့ချစ်ခင်တဲ့အကြည့်နဲ့ကောင်းကျိုးလိုလားတဲ့စိတ်ထားနဲ့ကြည်တယ်ဆိုတော့ညီညွတ်မှုတွေမရဘူးလားအဲ့ဒါကလည်းပဲအမတန်မှအံ့ဩစရာကောင်းပါれမြတ်စွာဘုရားတော့လောကနဲ့ထူးခြားနေတယ်ပေါ့လောကလူတွေမညီညွတ်ကြဘူးတိမ်တွင်းမှာပဲကြီးကြီးတရက်ကွက်တွင်းမှာပဲကြီးကြီးတနိုင်ငံတွင်းမှာပဲကြီးကြီးအလုံးစိတ်တူကိုယ်တူသဘောတူဆိုတာရှိရလားရှိဖို့သူတစ်မျိုးကွာတစ်မျိုးပေါ့သူကယူဆတစ်ခုကွာယူဆတစ်ခုတော့တိုက်ဆိုင်တာရှိသလိုမတိုက်ဆိုင်တာလည်းပဲမရှိဘူးလားတန်ဃာလေးတန်ဃာဘောင်တန်ဃာအဖွဲ့စည်းမှာတော့ဖြစ်အဲ့ဒီသဘောမျိုးမရှိတဲ့အတွက်ကြောင့်မို့တဲ့ဘုရားတပည့်တော်သည်ဘုရားတရားသံဃာယန္နာမြတ်သုံးပါးကိုသိကိုကြည်ညိုလေးစားပါれမြတ်စွာဘုရားဘာလို့သူကြည်ညိုတာလေကောက်ချက်ချရင်ညီညွတ်လို့ကြည်ညိုတာပေါ့ဘာလို့ကြည်ညိုညီညွတ်လို့ကြည်ညိုတာသံဃာတော်ရှင်မြတ်တွေညီညွတ်ညွတ်ရှိရင်ကြည်ညိုစရာမကောင်းလားကဲစူးစူးစီစီနဲ့တက်တိုက်ဝန်းဝန်းရှိရင်ကြီးညိုစရာမကောင်းလားကောင်းနေနော်ဘုန်းကြီးတို့ကုသငါတပားတဲ့သွားတာနဲ့တန်ခါအများသွားတာနဲ့ကြီးညိုမှုဖြစ်ပုံချင်းမတူအဲအကြောင်းတိုင်းမှာဆရာတော်ဘုရားကြီးစတဲ့သရဲသုံးတဲ့အချိန်လေးကွာ
จ้าว่าตังการีบ่กูยินดีอุ้งยินดีกูลงส่งงานจ้าได้เชิงงานมาเนาะสีดำวิโรจ้าไม่สุดเลยมูดคุ้มเสียเราใจอย่าช้ามาท้ายแต่ช้ามีอยู่แต่ช้าอยู่อะไรมาชีมาเลยเราก็สัญญาสัญญายินดีได้แต่กันเองแต่กันมาเองนี่บ่ตัววิโรส่งงานเลยแต่เราไม่รู้เสียเราอย่าตัวผมมาจ้าแกอารมณ์ยิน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 เตะดันสีวิโรจ้าคุณที่อะไรมุกเทนเทนอะไรตั้งอะไรสีดำวิโรจ้าแล้วลุยเสียจีนยูเซียมาเก่าหน่ะจีนยูเซียเก่าเนี่ยฮะตั้งอะไรตีอารมณ์ตีอ่างอาเสียเราบ่ตั้งซ้อนนี่จ้าเลยตั้งอะไรก็มาดีอาเมเนี่ยมูลินลุยเสียส่วนเราไม่ตั้งอะไรจ้าแล้วเราไม่สูบวิโรอายุพิวนั่งลงตัววิโรจีนยูเลยลิซ่าติงอายังอะไรไปติงอย่างนี้ปะเยลี่ที่จีไรตัวอะไรไปมาติงไม่ยิงแต่ดูเยลู่อาวุธทางศีลนาทางอะไรไปปงสันดูปะแต่ไปลีนเวลุยาลีกันลุแกลุยี่ไรอะไรเชิงขามันยี่ยดูดีเสียงนั่นลุบาสีดูอีจันเลยจีนยูเลยลิซ่าเลยปะแต่พวกเราบางท่านมันเนี่ยตั้งอะไรตัวจวดอะไรลุเชียงมาลิซ่าได้ดูสิบ้างมาจีนยูได้ดูสิบ้างสิบูอารมณ์งานลูกเจนได้เจนยาได้ปออาศิโกเจนยาได้อุชาเจนยาได้ยูได้จูเจนยาถ้าจีนยูได้ตัวโบกุก็ต้องมีเงียบย้อนเลยยาสับยาตัดนายเย็บเย็บบ้ามาจะลูกเชนเนียวมาตุยยาบ้ามยาสับยาเอริลูกเชนเนียวเนี่ยมาจูยาบ้ามยาสับยาถ้าจำพยานวิโรดีเด่นยาสาบยากุเลจีนโยเลตยาดอกุเลจีนโยบาลีตั้งอารมณ์เสียมยาดีกุเลเบพยานวิโรดีอมตะมาจีนโยบาลียาสาบยาทีมียาจีนโยจัดเด่นไม่บ่โน่ก็มาจีนโยจัดเด่นสุดเลยจ้ารอจีนโยบ้างละจีนโยบูเราตั้งยี่ตั้งยี่ได้สีดำวิโรตัวไหนจีนโยเลยมาเทเน่ตัวช่วยมาจีนโยจัดผู้โน่กูดัดยาตัดเช่นนี้เนี่ยก็ต้องละเมงานยาสับยากูเสียบีรอเชียบยาสับยาตัวบีรอดีดีใจในงานด้วยมาเจ้าหน้าที่ดีกว่าเด็กยาตัวบีรอดีเล่เล่เก็บมาเลยตัวเจ้าหน้าที่ดีอยากหูเลยเจ้าหน้าจีเลยเจ้าหน้าจีเลยบ่โหดามาทางวิจารณ์ทางการที่เรียนตรงเนี่ยเจ้าหน้าจีเลยตัวอยากมาไปบ่มาให้หนูได้ตระหนักตรงเนี่ยเจ้าเจ้ามาทำงานได้ตระหนักตรงเนี่ยเจ้าเจดีย์ได้นี่ได้เจ้าเทคโนโลยีนี่ได้เจ้าเจ้ามีส่งเจ้าบางส่งก็ตัวนี้ละตัวมีมีย่างสีเก็บมาเรียนมีสัตว์ยาตัวนี้ละที่ด้วยมีเก็บมาเรียนมีสัตว์ยาไอ้ลูกเจ้าเนี่ยที่ที่ยาวได้จริงหามาได้เจ้าในเทมาสีเนี่ยจ้าได้อาจารย์ทศดูโรเรยันตั้งอะไรมาแต่ว่าอาจารย์ทศเจ้าในเด็กก็ยากได้จริงๆมาเป็นช่วงนี้จ้าด่าชาวกันนี้จ้าด่าหิวนวลนี้จ้าด่ากูจะพี่ด่าตุยยาบาลีมีสัพพยาที่มาเล็บก็ต้องมีงาชินจีเด็กบ่มีสัพพยาเยจ้าหนูรีตั้งอะไรชิมยาที่ตรงนี้ตรงนี้เจ้าในจีรีไอ้หนูว่าสโลชีตั้งอะไรงายาชีเด็กเจ้าตั้งอะไรจะทำชีเด็กเจ้าตั้งอันนั้นทำตัวนี้ตรงนี้จำบ่เดี๋ยวเจ้าในดีก็ยาวได้จริงอามาตั้งอันเราชิมยาดีเด็ดเตจวนชวนแล้วในรักก็ตุ้ยมียาบาลีมีสวาพยาตั้งอันเราดีเตจวนจวนชิชวนแล้วนั่นเนี่ยเตียจีเนี่ยตัวก็จีเนี่ยเดี๋ยวสาธิเนี่ยตัวก็เตียนี่จ้ากูจะก้าวมือดีก็จูเนี่ยจ้าบาลีจีจีตาตาชวนชวนแล้วนั่นสิเนี่ยจ้ารักก็ตุ้ยเราผู้มียาบาลีพยาคนนั้นเลี้ยงเรียนดูดีเจ้าอย่างนั้นหรอไม่ใช่เหรอขณะกูดีเจ้าไม่อยากเห็นเจ้าเวนี่อยากเห็นตั้งอะไรก็ไม่มีเอาละเอ๊ะตั้งอะไรมีอะไรเช่นกันมาตั้งอะไรเราอยู่ยี่สิบอะไรเว้นลูกแบบนั้นท่าอะไรเปลี่ยนส่วนลูกตอนยังอะไรไปจีนลูกส่วนหลังอายัดเจ้าจวนสันเนตัดนะพิมาสริยามีอะไรจีนก็จีนจันนี่อะไรก็ตัวนี้หรอด้วยมีมาเลยพี่ยาถ้าให้มาลูกจะชาติจะเจ้าในเดียวได้ขามาเลยอะไรเจ้าในมาในใจเลย
ဒိဋ္ဌိတွေတက်ကြုံနေနိဂန္ဓတွေပေါ့ဂျင်းနေမဆွေမလန်းမတမကြွဖြစ်နေကြတာကိုဖူးမြော်ရပါတယ်တွေ့မြင်ရပါတယ်ဖျားငြင်းငွင်းခြင်းတွေ့ရလားမတူဘူးတဲ့ညီရတာချင်းမတူပါဘူးတဲ့ဒါဝကြည့်တော့အကျေတပြည့်တော်ရဲ့စိတ်ထဲမှာမှန်ဆကြည်ညိုမိပါတယ်ဖျားအဲ့ဒီကြောင့်တိုင်းထင်က ညာသာကျင်မတူပါဘူးတဲ့ဒါဝကြည့်တော့အကျေတပြည့်တော်ရဲ့စိတ်ထဲမှာမှန်ဆကြည်ညိုမိပါတယ်ဖျားအဲ့ဒီကြောင့်တိုင်းထင်ကမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးနဲ့တူတကွာသရဲသုံးနေတဲ့တန်ခါတော်ရှင်မြတ်တို့သည်အစင်းမြင့်တဲ့တရားဓမ္မတွေကိုကြင့်ကြံအာထုတ်နေကြလို့အစင်းမြင့်တဲ့တရားဓမ္မတွေကိုလည်းသိရှိနားလည်နေကြလို့ရှင်လန်းတဲကြွနေကြတာဝတ်တာအာရကျင့်နေကြတာအဘဒယကျင့်နေကြတာလို့တပြည
malamure kuale, malamure nyona biro neja lagu, naishi mi bade piare chana jadi, tui miya lo de biro dire, piya gule chinyo bade, tiya gule chinyo bade, tangaro shimya do gule be piya do biro dire, yongji, chinyo mi bade nya swa piya, tale be tu piya shingu, chinyo de chong de chepo. นอกจากคันตะบี้รอดีชาวต้ายะเมซอยินพระธิบดีรอดีเมญโญสินเสဖြစ်ပါတယ်မြတ်စွာဘုရားကောသလမင်းသည်ဗာမျိုးလေမင်းမျိုးเนาะမျိုးယိုးကအစင်လာကမင်းမျိုးပေါ့ဘုရားတပည့်တော်သည်မင်းမျိုးစင်စစ်ဖြစ်ပါတယ်မင်းမျိုးကဆင်းသက်လာတဲ့သူဘိသိက်သုံးပြီးတော့ တပည့်တော်ဒီဘိသိက်သုံးပြီးတော့ဒီချင်းနှံကိုပိုင်ဆိုင်ခဲ့တဲ့သူပါမြတ်စွာဘုရားဆိုလိုတာတရဝင်းဘိသိက်သုံးပြီးတော့မင်းပြုတယ်ပေါ့အများပြည်သူကကြည်ကြည်ပြူပြူနဲ့သူ့ကိုမင်းဖြစ်တင်မြောက်ထားတဲ့မင်းလို့ဆိုလိုတဲ့အဓိပ္ပာယ်မြတ်စွာဘုရားတပည့်တော်ဒီတဲ့ဒီတိုင်းကြီးမှာအာနာရှိဆုံးမှာမြတ်စွာဘုရားတပည့်တော်ရဲ့ စီရင်ပိုင်ခွင့်တွေကိုကြည့်မယ်ဆိုရင်တဲ့တတ်ခြင်းတဲ့သူကိုတာခွင့်ရှိပါတယ်တိုင်းပြည်ကနေထုတ်ခြင်းတဲ့သူကိုနေထုတ်ပိုင်ခွင့်ရှိပါတယ်ဖန်စီခြင်းတဲ့သူကိုတဲ့ဖန်စီနိုင်ခွင့်တပည့်တော်မှာရှိပါတယ်မြတ်စွာဘုရားကဲသူကတက္ကုဆံပိုင်ဧကရမင်းပရိသရိမင်းဆိုတော့လှုပ်ခြင်းရလှုပ်ခွင့်မရှိဘူးလား အာသချင်းနဲ့တန်နိုင်နေတဲ့เนาะဖန်းခြင်းနဲ့ဖန်းနိုင်နေတဲ့ထောင်ချခြင်းလေးပဲထောင်ချနိုင်နေဒါရှိတော်ကမင်းတွေပါခုခေတ်မင်းတွေကအဲ့လိုမလုပ်တော့ပါเนาะကောသလမင်းတို့လက်ထက်တုန်းကတော့လုတ်ခွင့်ရှိတတ်ခြင်းတဲ့သူကိုတတ်လို့ရတယ်ဖန်းခြင်းတဲ့သူကိုဖန်းလို့ရတယ်ထောင်ချခြင်းတဲ့သူကိုချလို့ရမြတ်စွာဘုရားရဲ့အဲ့ဒီလောက်တောင်မှတကု အာနာရှိတဲ့တပည့်တော်တဲ့တရားယုံနေမှာတဲ့လွတ်တော်တွေမှာတပည့်တော်စီရင်ချက်ချတဲ့အချိန်အထဲမှာရှိနေကြတဲ့ပရိသတ်တွေတဲ့ဆူညာပူညာစကားတွေကိုပြောနေကြပါတယ်မြတ်စွာဘုရားတလောက်အာနာရှိတဲ့မင်းကိုယ်တော်မှမထီလေးစားဘောသူတို့ကခရုမစိုက်ဘဲနဲ့မင်းကြီးဒီမှာရှိနေရသားနဲ့အဲ့ဒါ မင်းကြီးကတရားစီရင်တဲ့အချိန်ခါမှာဂျားဖြတ်ဖြတ်ပြီးတော့စကားပြောနော်တပည့်တော်စီရင်ချက်ချနေတဲ့အချိန်ခါမှာဂျားဖြတ်ပြောဆိုတာတွေရှိပါတယ်ဖေဟာအတပည့်တော်ကမင်းတို့အဲ့လိုမပြောကြနဲ့ငါလည်းပဲလေးစားကြအောင်ငါလည်းပဲဂရုစိုက်ကြအောင်လို့ပြောဆိုတမ်းမြစ်ပင်မယ်လို့မရပါမြတ်စွာဘုရားအဲတားလို့ရလားမရဘူးမင်းကြီး တော်တော်လေးရှိနေတဲ့စီရင်ချက်တွေချနေတယ်ဆိုပြီးတော့တိတိဆိတ်ဆိတ်မနေကြအထပြောသူ့ယူဆသူပြောငါယူဆငါပြောတရားနဲ့တရားနဲ့ငင်းခုံးဆိုပြီးတော့ဖြစ်နေကြတော့ကောသလမင်းကြီးကတိတ်အစာမကြေဘူးတိတ်ဆိတ်တဲ့သဘောမကြဘူးပေါ့မြတ်စွာဘုရားတဲ့ဘုရားရှင်ကိုရောမြတ်ကြီးကိုရောတပည့်တော်တတိထာမိပါတယ်မြတ်စွာဘုရားတတိပြုမိပါတယ်မြတ်စွာဘုရား မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးတရားဓမ္မဟောကြားနေတဲ့အချိန်ကမှပရိသတ်တွေ
ใจใส่ยิ่งแต่ในบารมีมีสวาสดิ์ยาแกพยายามปริตรเนี่ยตุปริตรกูตุเชียนจีนะเนาะตุปริตรก็เนี่ยแหละไอ้ตุใจกูไม่ใส่กูบ่มีสวาสดิ์ยามีสวาสดิ์ยาเชียนที่อาตมาขอจานี่เลยจริงอามาที่อาณาปริตรดีอันนั้นที่อามาเนี่ยแต่บารมีมีสวาสดิ์ยา ช่างสุดนั้นชีสัตว์ดังอุดมะมาจ้าญาบาลมีสวาสดิ์ยาพระเล่าดาวมาตีสิ่งยิ่งแต่ในรสสุรช่างนั้นเลยมาจ้าวชีนั้นเลยมาจ้าวเลยก็เลยเล่าเช้านี้ละเลยมาชีบาลมีสวาสดิ์ยาอย่างเช่นกุลามีจิตดีดูมาบานดามาบานเนี่ยปริตรกูถึงตีนัยนาโกพิจารณาดีอมตะมาจีนโยลาบาลมีสวาสดิ์ยา เก็บยาสาบยาสิ่งกรรมยาจีเอปริตรสิกะไม่ใช่หรือล่ะสิกันสิเดติเดวัวสิเดเนาะก็ต้องละเมียนี่ประมาณเดือนเนี่ยอาณาเนี่ยเที่ยงนารามายาเอล่ะก็เล่นนี่เลยยี่ส่งเนี่ยอาณาเลยยี่ส่งลูกเป็นเงินนี่เลยเป็นอันยาอิสิดารามาเรตุก็ยุ่งไม่ใช่เดือดดูเลยสิเดเลย กุมยาสาวพิยาจีกรามยาจีมามยาสาวพิยาเยปริตรกุจิไลยินเนอมตะมาเตวะดาโกตุยาบาเรมยาสาวพิยาสิกันสิเรเราต้องมาบาดามาบาเล่นมาบาวมยาสาวพิยาอาณาลิมาบาวพิยาสิกรามยาจีอะที่ปริตรกุปานิเทินาเลตุลสิกันสิอังเตวะอัง เอาตีสิ่งนี้ได้เอาปานเนี่ยเทียนาเลยลูกจีเลยลูกเชียนมิตรตาเนี่ยเทียนาละปานเนี่ยเทียนแกก็ต้องละเมียนี่เทียนาก็ดูดาเล่นเนี่ยเทียนาดูเอล่ะก็ต้องละเมียนี่ไก่สวยดาก็ดูดาเล่นเนี่ยพยายามไก่สวยดาก็บาลเล่นเนี่ยพี่ตาเล่นเนี่ยไอ้ยินักคู่ กว่าจะมุกอดไปรอดีเก้ามงคลตรีพิมพ์ไว้ปารีมยาสวาสดิ์ยาสวาสดิ์ยาเย่ปริตรเนี่ยตรีพิมพ์ด้วยปริตรทูจานีรักกว่าข้านีรักกอดไปรอดีตรีพิมพ์ไว้ปารีมยาสวาสดิ์ยาปริตรเช่นดูเย่ละปริตรเช่นมาดูบุษนาสมมาดาจิงก็ดูเย่ละ ก็ต้องมีอย่างบ้านในสมะดูด้าเล่นในสมะยาสาวพี่ยังกับบ้านในสมะแค่สมะเจียมมาดูโอ้ดูด้าเล่นในสมะเรื่องตัวก็ไม่รู้จะเอาตัวอะไรเอาเงินอะไรกันไม่รู้จะเอาแต่แกยืดจีเรจีซีเนี่ยชาเรจีสุนีเวจีเรจีบ้านเรจีงามาจ้าเนี่ยกับเช็บเช็บไปรอกุสกับยอ อาเมียวจานเนติจานยิ่งยากก็ต้องมีจิตตาญาณละคุณยาสาบียาปริตรมาราบีมยาสาบียาตุลุปยศยานดูเอล่ะอาลุงยิ่งวัวไปดอนนี่เลยที่สิ่งยิ่งได้ไปดอนนี่รังกูพิจารณาไปดอนนี่ตัวยาบาลมยาสาบียายาท้องติงท้องชีเนปริตรกูเรพยาสิ่งกรรมยาจิตีก้าวมรรคสิยงในสมะในนาโกตุบิดอดี ด้วยมีญาบารีมีสวาสดิ์ยาแกตั้งกับเรื่องยืดด้วยจีไรไม่สโลชีเจ้าในจีเรมังอาญาชีเรแต่ท้องชีเรน่าท้องชีเรบ่แต่ในงานเราได้นานเนี่ยจีไรไม่สโลชีแต่ตอนนั้นทุกคนยืดด้วยในจีเนี่ยมีอุ้มยาสามมีชีอยู่ละแกอาลุงนั่งตั้งกับเรื่องที่พยาศิกรามีจีเนี่ยเราสานะได้กังกังนิจาร์ได้กังกังจีเนี่ยพยาศักดิ์ น้าท้องยาเรไล่น้าจาเรจีนต้องยาเรบ่ถ้าเราด้วยมีอะไรด้วยจำมือเลี้ยบยาดีเราดีพยาธิยาตั้งอ่ะยาดนามยาต้องมาโกจีโนมีบาเรมยาสวาสดิ์ยาพยาโกตุจีโนเรจังเตียโกจีโนเรจังตั้งอารมณ์สิมยาดีโกจีโนเรจังโกก็ต้องมีนิพยานีระก็นับเด็กฮะมาส่งเดี๋ยวมาปีเดียวเราดีต้องนำมาพยินเราไปได้ยี พยายามเปลี่ยนเยอะอะไรสักการ์ไม่ใช่เรื่องน้อ
ก็ไปดูว่าเช่าหนีร้านเลยก็ตอนนั้นเองอ่ะดูยี่เป็นเช่าหนีร้านยาสาบียาผู้จีนรู้เลยเตียนนาจีนรู้ตั้งแต่เราชิมยาเด็กก็จีนอยู่ล้นรู้ก็ตอนนั้นมีจีบอยู่มาโกนายมุโกนอรีเสียดสีนี่เลยขันซาเจดีบอตัวนั้นลงด้วยเด็กก็ป่วยเหมือนเด็กนี่เช่าหนีร้านไปดูว่ามีชีวิตน้ำมาเลยยาสาบียาเยอะตัวเย็นเนี่ยบ้าไปสีเลยน่าอู้ไปสีเลยบอเยอะเยอะจีนเนี่ย ป่วยเหมือนเรียนเลยไม่ตุ้งเช่าท่านยาสาบยาเรียนดีโลกามาแต่ช่วยแต่ช่วยนอนปัญญาสีเดชสีจ้าบาลีมีสาบยาโลกามาสีนี้ได้ปัญญาสีเดชตัวบาลีอยู่วันละกูเชี่ยเพี้ยนนั่งยันสีจ้าบาลีเอาเมียวเมียวพงบุกจัตนาดีพันดีบิดอ อเมริกาสามเจ้าตนาเรียนปานิกาแต่วันนี้ดูแต่ยังเนี่ยยังปัญญาเรียนเปลี่ยนเนี่ยจะรักษาเรียนเนี่ยสามเพียร์อะไรก็ต้องมาไปโนบริได้ไหมจากคณะปัญญาปัญญาเรียบบ่ปัญญาไอ้ปัญญาปัญญาเนี่ยสุดาโกติท่านเลยยูซาโกยตีโอรีบ่แต่เราไม่เนี่ยสุดาโกจีนยาเลยแต่ตัวยูซา ตัวดีอรีมามามุสเรจังโกชิบเชดตัวชิบเชดไอ้ลูกปัญญาเรียนปัญญาเรียนตัวปูดอรีตัวปูดัดเดียบตัวปูบิดาปูตัวดันสีเดก็จะไปนะมาเล่าแนวลูกแต่วันนี้ดูเดียวเนี่ยสังหารีสิทูจ่าปัสสิทูสังหารสิทูตัววาระเก่าเนี่ยกูวาระเก่าเนี่ยตัวอยู่มาเนี่ย ก็อยู่มาในโลกไอ้โลกสังฆ์สิทธูบิดอเนาะแต่ในโลกนี้เราโง่เจ้าโลกชาวชาสินัยเนี่ยปัญญาสีเดชีบาลีมีสามพยาแกอะไรปัญญาสีเดียร์ได้แต่ข้าตุลีจารุสีส้มเนปเปชีเดียร์จตนาดีพอเท่าเตรียมจัดจ่ามาเรียนมีสามพยาส้มมันรู้เดียร์จตนาบ่ ที่เป็นการเชื่อเลยไหมมามูเขาเป็นการเล็บเชื่อเลยมามูเป็นการเล็บโยบโยชงมือไปเชื่อเลยเพราะชูโซเล่มาฮาวูอเมโซเล่มาฮาวูชูรูปโยลายเล่มาดวามิอเมรูปโยลายเล่มาดวามิอะไรรูปจะเป็นแบบกูเต้เต้กวยกวยยูโรมีอะไรมีกูมีอยู่ดีเนี่ย ปัญญาสีดีปัญญาสีนี้กูในเสด็จแต่เด็ดดูดีปัญญาสีดีสีบาลีไอ้ลูกเรียนอะไรเรียนมีสัพพยาตุวิโรตรีธรรมีบาลีที่ปัญญาสีปัญญาสีนี้มีสัพพยาสีกูเรามีจีจวนลามิสุเรจิงกามาจุดเดียวมีดอกจัตนาลีสีเดนนาจาบาลีมีสัพพยาเมื่อกูในสีเดนนาจาเมื่อสัพพยาอยากได้จิงกามามีไหมบ่ ปริตาจารย์มาดูยูซาไม่เลยไหมที่กามาพยายามพิจารณาวุสโลชีพยายามเช็คเวไหมอาเมียสามยาพิจารณาด้วยตัวมีโสโลชีพยายามเช็คเวไหมติขัดช้าไหมลูกซีเรน่าเด็ดปัญญาสีเดตลอดจนด้วยที่พยายามเชื่อกรณ์มีจีเนตด้วยจงเนจิงกามามีสามพยายามเชื่อข้อจารย์เดียร์ธรรมกุณาจารย์เดจิงกามามีกุณาว มาเท่าไหนเนาะบ้านมีสามพี่ยามีคนเอามาเท่าไหนดีล่ะมีคนเอามาเท่าไหนเนาะบูเด็กพี่ยามกับพี่ยามมีบุญนี่นี่ตาตาพี่ยามเบี้ยบุญนี่นี่ตาตาแม่สามพี่ยามคนอะไรเด็กพี่ยามดีกว่าจีนอยู่นู้นลูกดีจานนู้นลูกเราต้องมีแม่เจ้าว่าดีกว่าแม่สามพี่ยามกับพี่ยามเด็กเทศด้วยมีดอกพี่เชื่อไปนั่นหรอฮัลโหลมันมีอะไรจะโจทย์ดีเด้ อาเมียสามพี่ยามกับเจ้าตนาดีมาเตรียมยามีดาโจดีเลยโจเตรียมยามีโจไปชงมาไปอาโจโยไลมีเนาะโจไปโจข่ายยังมาไปลูกเนาะมันก็ตีมีน้าเลเรตุเรโกมียงมียงสวัสดิ์ตบีดอดจุ่มมีอาบาร์เรียสามพี่ยามแต่ยามมุลเลเบตบีดอดีพี่ยามเชียงกรามยาจีโกตั้งแต่หลงจีนโยยาดาบามียสามพี่ยามปริตากามียสามพี่ยามจีนโยตัวเด็กบ่ยานาปริตาเนม่า พยายามจีนอยู่ได้ตัวเด็กป่าเดิมมาจีนอยู่ได้ตัวเด็กป่าเลยที่เอาไว้ส่งได้จริงอาจารย์ลูกศิษย์อารมณ์ดีเด็ดแต่ตัวเด็ดแต่ตาเด็ดแต่ตาบ่อเด็ดพี่กูพยายามมาจีนอยู่ได้ตัวสระ
မရှိတော်ဘူးမြတ်စွာဘုရားမလေးစားတဲ့သူမရှိတော်ဘူးတဲ့အလုံးဖရာရဲ့တပြည့်ဖြစ်ကုန်ကြတာကိုတွေ့မြင်ရပါတယ်မြတ်စွာဘုရားထို့သူတို့သည်လည်းမြတ်စွာဘုရားရှင်ရဲ့သာသနာတွင်ဝင်ရောက်ကမြတ်တဲ့တရားသမားကိုကြင်ကြံကြတာတွေ့မြင်ရပါတယ်မြတ်စွာဘုရားဖရာတပြည့်ကြီးဖြစ်ကုန်ပါတယ်မြတ်စွာဘုရားရဲ့တင်းနေတဲ့ရုပ်ဆင်းတော်သာယာတဲ့အတန်တော်ခေါ်လိုက်တဲ့တရားဓမ္မရဲ့အနှစ်သာရရှိမှုเนาะဒီပေါ်မှာတဲဝင်ယုံကြည်ကဘုရားတရားသံဃာယန္တမြတ်သုံးပါးကိုယုံကြည်တဲ့ဗုဒ္ဓဘာသာဝင်သူတော်စင်နေဖြစ်ကုန်တာကိုသာတပြည့်တော်သည့်ကျင့်ဖန်များစွာတွေ့မြင်ရပါလေမြတ်စွာဘုရားပထမဆုံးကတော့ဘုရားကိုယံပြုမယ်ပေါ့ဘုရားကိုအချက်ခွဲမယ်သိခါကြာတိတ်ခါကြအောင်လုပ်မယ်လို့စီစဉ်ထားတဲ့သူတွေနောက်ဆုံးဘုသူတပြည့်ဖြစ်ကုန်လေဖရာရဲ့တပြည့်တွေဖြစ်ကုန်ပါလေတိုက်ခံမှန်သမျှအားလုံးဖရာအောက်ကိုရောက်ပါလေဘုရားရှင်ကိုယ်တော်မြတ်ကြီးကိုပဲနောက်ဆုံးမှကြီးညိုသွားကြတာကိုတွေ့မြင်ရလို့လေဘုရားတပည့်တော်သည်ယန္နာ၃ပါးကိုသက်ဝင်ယုံကြည်ပါလေမြတ်စွာဘုရားနောက်ဆုံးတစ်ချက်တပည့်တော်လျှောက်ထားတင်ပြရမယ်ဆိုရင်လက်တွေ့ကြာကြာတပြည့်တော်ထုတ်ဖို့ပြောရမယ်ဆိုရင်တပြည့်တော်မှာဣတိဓာတာနဲ့ပုရဏဆိုတဲ့လက်သမားနှစ်ယောက်ရှိပါတယ်မြတ်စွာဘုရားကောသလမင်းကြီးရဲ့လက်ဆွဲလက်သမားနှစ်ယောက်လက်သမားနှစ်ယောက်ဆိုတော့ဘုန်းကြီးတို့ပရိသတ်ကြီးမင်းမှုတန်းတွေပေါ့မင်းရမှုတန်းဆောင်နေတဲ့သူတွေမင်းကြီးကသတို့နေစရာလေးပေးတိုင်းနေအိမ်နေစရာစားဖို့အတွက်စားစရာလစာရိတ်ခါအပြည့်အစုံထောက်ပံ့ထားတဲ့မင်းမှုရန်ဣတိဓာတာနဲ့ပုရဏဒီနှစ်ယောက်ရှိတယ်မြတ်စွာဘုရားတဲ့သူတို့ပြောမယ်ဆိုလို့ရှိရင်တဲ့သူတို့ရဲ့ကျေးဇူးရှင်ဟာတပြည့်တော်ပါကဲမင်းမှုရန်ရဲ့ကျေးဇူးရှင်သည်မင်းတရားကြီးမဖြစ်ဘူးလားကဲမင်းကြီးပေါ်မှာကျေးဇူးမရှိဘူးလားမင်းကြီးပေါ်မှာကျေးဇူးရှိတယ်မင်းကြီးရဲ့ကျေးဇူးသိရမယ်တစ္ဆာစောက်သိရဣတိတတ္တနဲ့ပူရဏအဲ့လက်သမားဆရာနှစ်ယောက်တည်းတပည့်တော်နဲ့ခရီးတစ်ခုသွားတော့နေရာခက်ခဲတာမို့လို့အတူတဆောင်ထဲမှာနေရပါတယ်ဒီလက်သမားဆရာနှစ်ယောက်ကောသလမင်းကြီးနဲ့မနှီးမွေးနေကြတော့အဲ့ဒီဣတိတတ္တနဲ့ပူရဏတို့ဟာညညင်းနေတဲ့အထီကိုတဲ့ဖရာတရားအကြောင်းကိုပြောဆိုနေကြပါလေဖရာကုံနေတရားကုံနေသံဃာကုံနေသူတို့ပြောနေကြတော့ဖရာတပည့်တော်ကားတဲ့ဘာရင်းများပြောမလဲဘလို့များလုံးမလဲဆိုတာကိုသိရအောင်တဲ့အိတ်ချင်အောင်ဆောင်ပြီးတော့လေးလာကြည့်ဘူးပါလေမြတ်စွာဘုရားကောသလမင်းကြီးကမဟုတ်လေအိတ်ချင်အောင်ဆောင်ကဲသူ့မင်းမူတန်းကြီးရဲ့သဘောထားအမှန်သိရအောင်လို့သူကမသိကျင်အောင်ဆောင်းနေတယ်ပေါ့ဟုတ်ပြီလားကဲမင်းကြီးကမအိပ်သေးဘူးဆိုလို့ရှိရင်ခုနကဣတိတတနဲ့ပုရဏသူတို့ဆန္ဒအမှန်သဘောအမှန်นี่ပေါ်ထွက်လာမှာမဟုတ်ဘူးမင်းကြီးကြောက်လို့ပေါ့ညွန့်လို့ပေါ့မပြောရဲဘူးမဆိုရဲဘူးအမှန်တရားတွေမဖြစ်လောက်အမှန်တရားကိုသိကျင်လို့ကောသလမင်းကြီးကဘာလုပ်နေလဲအိပ်ချင်အောင်ဆောင်းနေအဲ့ဒီခါညာကလည်းညင်းနေတော့ဣတိတတနဲ့ပုရဏတဲ့မြတ်စွာဘုရားရှိတဲ့ဘက်ကိုခေါင်းပြုတ်ပြီးတော့တပည့်တော်ဘက်ကိုတဲ့ခြေထောက်ပြုတ်ကနေကြတာကိုတွေ့ရပါတယ်မြတ်စွာဘုရားခေကောသလမင်းကြီးကိုယ်တိုင်ကြုံတာဒီမင်းမှုတန်းနှစ်ယောက်သည် तू ကကြွေးမွေးတာနဲ့စောက်ရှောက်တာနဲ့ तू ကထောက်ပံ့တာဒါပေမဲ့လို့မြတ်စွာဘုရားနဲ့ तू နဲ့ရှင်ကြည့်လိုက်လို့ရှိရင်တို့နှစ်ယောက်သည်ဘု து ကိုပို့ပြီးတော့အလေးထားလေမြတ်စွာဘုရားကိုအလေးထားငါတို့ရဲ့ထမင်းရှင်မဲဆိုပြီးတော့ကောသလမင်းကြီးကိုသူတို့ကဂယုမဆိုင်နေဘူးဘုသူဂယုဆိုင်မြတ်စွာဘုရားဂယုဆိုင်တယ်ဘုသူကိုအလေးထားမြတ်စွာဘုရားအလေးထားကြောက်ဘုရားရှိတဲ့ဘက်ကိုတဲ့ဥချပြီးတော့မြတ်စွာဘုရားရှိတဲ့ဘက်ကိုခေါင်းပြုတ်တဲ့ဘုရားတပည့်တော်ဘက်ကိုခြေတော့ထားပြီးတော့အိတ်ကြတာကိုတွေးရပါတယ်မြတ်စွာဘုရားเนาะအဲ့တော့ကောသလမင်းကြီးအံ့ဩတယ်ပေါ့ဩကြည်စမ်းမအောင်တဲ့ဒီလူတွေငါပဲလဆပေးတာလဲငါပဲနေအိမ်ပေးတာ
သောသာဝနရေးအတွက်ငါဘေးတာဝန်ယူထားတယ်ဒါတော်မှနောက်ငါတက်ကိုပို့ပြီးတော့ခင်ဗျားကိုကြီးညိုပါလားလို့ဘုရားတပည့်တော်ဒီအဲ့ဒီလိုခံမှန်သိရှိရပါတယ်မြတ်စွာဘုရားမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုလေးစားမှုပို့တာကြီးညိုမှုပို့တာကိုတပည့်တော်ဒီသတိပြုမိပါတယ်သတိထားမိပါတယ်မြတ်စွာဘုရားဒါကြောင့်မို့လို့လေးတဲ့မြတ်စွာဘုရားကို တပည့်တော်ဒီသိက္ခိုလ်ကြီးညိုပါတယ်တရားတော်ကိုကြီးညိုပါတယ်တန်ဃာတော်ရှင်မြတ်တွေကိုကြီးညိုပါတယ်မြတ်စွာဘုရားကဲသူကိုယ်တွေ့သူကြုံရတဲ့အခြေအနေကိုကြီးပြီးတော့စဉ်းစားတတ်တဲ့ကောသလမင်းနှိုင်းရှင်တတ်တဲ့ကောသလမင်းကနှိုင်းရှင်နှိုင်းရှင်ပြီးတော့မြတ်စွာဘုရားကိုရှောက်ထားသွားပြီးတဲ့ကြတော့မြတ်စွာဘုရားတဲ့တပည့်တော်တို့တမ်းကြီးအုပ်ချုပ်မင်းလုပ်တဲ့သူတွေဟာ အမတ္တမမင်းကြီးဆိုတာကိစ္စတွေများပါတယ်တန်ရည်ပြာကိစ္စတွေရှုပ်ထွေးပါတယ်ဗျာခွင့်ပြုပါအောင်ပြန်ခွင့်ပြုပါအောင်လို့ရှောက်တော့မြတ်စွာဘုရားကတခါတော့မင်းကြီးတော့သင်ပြားမယ်အချိန်ကိုသင်ကိုယ်တိုင်သိပါတယ်ဒါလို့မိတ်လိုက်တော့ကောသလမင်းကြီးရိုသေးပြုရှေခိုးဥချပြီးတော့ပြန်သွားတယ်အဲ့ဒီကောသလမင်းကြီးပြန်သွားတဲ့အချိန်ကမှဘုရားရှင်ကယဟန်နေကိုခေါ်ပြီးတော့ယဟန်တို့တဲ့ ကောသလမင်းကြီးမိတ်ရှောင်ထားသွားတဲ့ဇာတ်တော်သည်တရားတော်ကိုကြည်ညိုတဲ့ဓမ္မဇေတိယတရားကိုပူဇော်တဲ့ဓမ္မဇေတိဇာတ်တွေဖြစ်ပါတယ်သူပြောသားတဲ့ဇာတ်တွေသည်ဘုရားကိုကြည်ညိုတဲ့ဇာတ်တရားကိုကြည်ညိုတဲ့ဇာတ်တန်ခါကိုကြည်ညိုတဲ့ဇာတ်တွေပါအဲ့ဒီဇာတ်တွေကိုသင်ကျင့်သားတို့သည်တဲ့ဓမ္မဇေတိယအနေနဲ့မှတ်ယူပါ ဟောဒီတရားတွေကိုသင်လည်းပဲသင်ယူပါဆောင်းလည်းပဲဆောင်းတာပါကျင့်လည်းကျင့်သုံးပါလို့ဓမ္မဇေတိယတုတ်တံမှာဘုရားရှင်ကိုရောမြတ်ကြီးเนาะယဟန်နေကိုဒီတိုင်းအမိရှိသို့တော်လည်းပဲဟောဒီတုတ်တံနေနဲ့ကြည့်လိုက်လို့ရှိရင်ဘုရားဟောတဲ့စကားထက်ကိုဘုသူ့ရဲ့စကားတွေများလေကောသလမင်းကြီးရှောက်ထားတဲ့စကားတွေများပါတယ် ကောသလမင်းကြီးရှောက်ထားတဲ့ဇာတ်တွေကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုယ်တိုင်ကအတိမတ်ကြည့်တယ်လက်ခံတယ်ဒီတိုင်းပဲသင်သားကြဒီတိုင်းကြက်ထားကြဒီတိုင်းမှတ်ထားကြဒီတိုင်းလည်းပဲကျင့်ကြလို့ဘုရားရှင်မိတ်လိုက်တော့ဒီတရားသည်ဘုရားရှင်ကိုရောမြတ်ကြီးရဲ့တရားမဖြစ်ဘူးလားဖြစ်တယ်ဒါကြောင့်ဘုန်းကြီးတို့ပရိသတ်လည်းပဲဘုရားတရားတန်ကယန္တမြတ်သုံးပါးကိုမမိတ်မသုံး ကြည်ညိုတတ်တဲ့သူတွေဖြစ်ဖို့အတွက်ဓမ္မစရိယသုတ်တံကိုလေ့လာထားဖို့လိုပါတယ်။ဘုရားကောင်တရားကောင်တန်ခါကောင်တွေကိုအာယုံပြုပြီးတော့ကြည်ညိုနေရမယ်။ကိုမင်းမီတို့ရဲ့ဆရာသမားဘဝနာကြောင့်စံပြောင်းနေပြီးတဲ့ဆရာတော်ဘုရားကြီးဘဝနာကြောင့်စံပြောင်းသွားတာ10နှစ်ပြည့်ပြီလို့10နှစ်ပြည့်ထိမှယမန်ပူဇော်ပွဲပေါ့ဆရာတော်ဘုရားကြီးရဲ့ဂုဏ်ကျေးဇူးတွေကိုတည်သောအားဖြင့် ပူဇော်ကြတယ်။တန်ခါတော်ရှင်မြတ်တွေကိုပြင်ပြီးတော့လူပဲပစ္စည်းတွေစက္ကလူတန်းမယ်ပေါ့။နောက်တစ်ခါဒီကြောင့်လိုက်တွင်မှာတည်တာပူဇော်တဲ့ဓမ္မဒူတဇီရီတော်မြတ်ကိုပူဇော်တဲ့နှစ်နှစ်ပြည့်ဘုရားပူဇော်နေ့ရချိန်ခါပေါ့။ဇီရီတော်တည်တာပူဇော်ပြီးတာမနစ်ကဆိုလို့ရှိရင်ပထမနှစ်ပေါ့ဒီနေ့ဆိုရင်ဒုတိယနေ့ရှိပြီ။နော်။ဒါလည်းပဲဆရာသာပြရဲ့ဂုဏ်ကျေးဇူးတွေကိုမှန်းပြီးတ
ကျင့်တဲ့သုံးပါးနဲ့တကွမိဘဆရာသမားတို့ရဲ့ဂုဏ်ကျေးဇူးတွေကိုပါသိရှိနားလေကောင်းတဲ့အကျင့်တွေကိုကျင့်ကြံပြီးတော့ဘုရားမှာသာဝင်တို့ရဲ့ခြေကအုံညစ်ဖြစ်တဲ့တရဏဂုံခံမြအောင်တည်တံ့အောင်ကြိုးစားနိုင်အထောက်နိုင်ကျင့်ကြံနိုင်ရသဖြင့်ထက်ဆင့်ထက်ဆင့်ဖြစ်တဲ့မဉ္ဇဏ်ဖုန်ညာနိဗ္ဗာန်တန်အောင်ခရီးပေါင်းကြပါစေလို့ဆုတောင်းပြီးတော့ပဲတရားဤကုန်းချုပ်ငါကုသိုလ်
ာတပည့်တော်တို့သည်မျက်မှောက်လည်းငင်းဘေးရန်ကင်း၍ကောင်းကျိုးချမ်းသာဖြာဖြာတို့ကိုနှင်းမြန်စွာရပါစေခြင်းကျိုးငါ၎င်းမအိုမနာမတိယဖြစ်သောနိဗ္ဗာန်ကိုလင်းမြန်ထုတ်ချောက်မျက်မှောက်ပြုပါရခြင်းကျိုးငါ၎င်းတပည့်တော်တို့သည်
ဘဝနာကြောင်စံပြောင်းလေပြီးတော့ဆရာတော်ဘုရားအာရည်စူး၍ရည်မှန်း၍ပူဇော်ပွဲပူဇော်ခြင်းပြုလုပ်ပါကုန်၏အားထုတ်ပါကုန်၏ဓမ္မသဘင်ဆင်ရင်ကအတူတကွတရားဓမ္မကိုနာကြားပါကုန်၏ရှင်မြတ်တို့ဘုရားတပည့်တော်တို့ဤကုသိုလ်ကောင်းမှုဖိုးပါကားတို့ကိုသက်ထင်ရှားအထင်ရှားကုန်သောမိဘနှစ်ပါးဆရာသမားတို့အား၎င်းဤဘဝလွန်လေပြီးသောဘဝလွန်လေပြီးသောဘဝများစွာတန်တရာကရှင်မျိုးမိတ်ဆွေတော်ဆက်လေ၍တမလွန်ဘဝသို့ရောင်းကုန်ပြီသောမိဟောင်းဖဟောင်းဆရာသမားဟောင်းတို့အား၎င်းကိုဆောင်နဲ့အိမ်ဆောင်နဲ့ကျောင်းဆောင်နဲ့မြို့ဆောင်နဲ့ရွာဆောင်နဲ့တောဆောင်နဲ့တောင်ဆောင်နဲ့သာသနာဆောင်နဲ့တရားမင်းယမမင်းစရှိသောနတ်မြတ်နှကောင်းနတ်ပေါင်းတို့အား၎င်းမြင်အမမြင်အနှစ်ရက်သောပရိသတ်တို့အား၎င်းကြားကြသမျှသောပရိသတ်တို့အား၎င်းမြတ်အမြတ်ဝေင့ပါကုန်၏မြတ်အမြတ်ဝေင့ပါကုန်၏အမြအမြဝေင့ပါကုန်၏ဆိုခဲ့ပြီးသောတတ္တဝါများတို့သည်တပည့်တော်တို့နှင့်ထတ်သူထမ်းမြညီလူညီမြအမြရ၍ကိုစိတ်နှပြကျမ်းမာကြသည်ချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်းမြတ်မြတ်မြတ်ယူတော်မူကြပါကုန်လောသာဓုသာဓုသာဓုမြတ်မြတ်မြတ်ယူတော်မူကြပါကုန်လောသာဓုသာဓုသာဓုမြတ်မြတ်မြတ်ယူတော်မူကြပါကုန်လောသာဓုသာ